အဲဒီတရားပဲမှတ်ချက်တရားပဲနှလုံးသွင်းညက်ရေရှင်ကိုယ်တော်မြတ်ကြီးရဲ့လူဆန္ဒတွေတည်ပြီးဖျားထားတော်မူခဲ့တဲ့ဓမ္မခန္ဓာတွေကိုဆရာလုပ်ပြီးတော့မိမိကိုယ်တိုင်ခန္ဓာရှိဉာဏ်သိနေကြင်ကြအောင်ကျင့်ကြံကြိုးကိုအားထုတ်ပြီးတဲ့နောက်မှာတရားတော်မှာပေါင်းသူတော်ကောင်းတွေကိုလည်းပဲခန္ဓာရှိဉာဏ်သိနေကြင်စီရန်ကျင့်ကြံကြိုးကိုအားထုတ်နိုင်ဖို့ရန်အတွက်ဟောဘုံညပြဆူဆုံးမှတော်တော်မူခဲ့တဲ့ကျေးဇူးတော်ရှင်ကမဟာပဏ္ဍိတမုဂုဆရာတော်ဘုရားကြီးရဲ့ဉာဏ်တော်အာဟုထေမှာပံပြီးတော့ဆရာတော်ဘုရားကြီးရဲ့ဥပနိဒိယတိုင်ခန္ဓာဉာဏ်ရောက်သဘောပေါက်အောင်ပဋိစ္စသမုပ္ပါဒ်သစ္စာတရားများဖြင့်ဉာဏ်မီတည်း၍ကျေးဇူးပြုပေးမှာဖြစ်တယ်။ဒီကနေ့1383ခုနှစ်တပေါင်းလာပြည့်ကျော်6ရက်နေ့ခရစ်တဂရ2012ခုနှစ်မတ်လ13ရက်နေ့ရန်ကုန်တိုင်းဒေသကြီးဗန်းမြို့နယ်ဘုဂဝိပဒနာတရားစင်နေလုံငန်းစဉ်ပြန်ပွားရေးဖွဲ့ချုပ်ကြီးမှစေရင်ချင်းပါလေရှိတဲ့ဝါပစေရတရားစခန်းပွဲရဒီကနေ့အစနေပေါ့။ဘာနေတယ်တော့။အေးဒီကနေ့စနေဆိုတော့နန္ဒပိုင်ပရိသသမုပ္ပံတဏ္ဍတရား။ဒီကျေးဇူးတော်ရှင်ကမှပန္နိတမုဂ္ဂိုလ်ဆရာတော်ဘုရားရဲ့ဉာဏ်တော်၎င်းတမညုတဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ဉာဏ်တော်၎င်းရည်မှန်း၍မူလနှပြဆိုတဲ့လင်္ကာပထောင်ပိုးလေးနဲ့ညီညီညာညာပူဇော်ကြတော့လည်းကြရအောင်။ဘုလနှပမူလနှပြသစ္စာနှစ်ခု၄ခုအလွာအင်္ဂါ၁၂ပါးတရားကိုများနှင့်သုံးမအစားနှစ်ရမူလဝတ္တဝါနှင့်ကာလသုံးမြချင်း20ဤရှစ်တွယ်ကိုအလွယ်ကျင့်မှတည်စေရသည့်တန်ត្រာမှလွတ်ကြောင်းသည်အလွယ်ကျင့်မှတည်စေအပ်သည့်တန်ត្រာမှလွတ်ကြောင်းသည်ဘယ်နှချက်လဲအဲ့တော့အဲ့ဒီလင်္ကာဆောင်မူလေးရဲ့အဆုံးမှာအလွယ်ကျင့်မှတ်သိစေရသည့်တန်ត្រာမှလောကြောင်းဒီဟုတ်ကလားအဲ့တော့လွယ်ကျင့်မှတ်ဆိုတာကတော့သာသနာနဲ့ပြောရင်တော့ပရိယတ္တိသာသနာဘာသာသနာတော့သိစေရသည်ဆိုတာကပฏิပတ္တိသာသနာတန်ត្រာမှလောကြောင်းဒီဆိုတာကပฏิဝေဒသာသနာဟုတ်တယ်မလားအဲ့တော့ဒီလင်္ကာသမုလီမှာကြည့်လိုက်တဲ့အခါကျအလွယ်ကျင့်မှတ်သိစီရသည့်တန်ត្រာမှလွတ်ကြောင်းသည်တဲ့အဲ့တော့တန်ត្រာကလွတ်မြောက်ဖို့ဟာဆိုတော့တန်ត្រာဆိုတာဘာကိုခေါ်သလဲဟုတ်ရလားတန်ត្រာဆိုတာကတော့ခန္ဓာယနာဓာတုရဲ့မပြတ်လဲနေတာကိုပါတယ်တော့တန်ត្រာဟုတ်တယ်မလားတန်ត្រာဆိုတာပါတယ်တော့ခန္ဓာအာယတနာဓာတုရဲ့မပြတ်လဲနေတာကိုဘာလို့ခေါ်တာတန္တရာတဲ့တဏှာပြပြောရင်ဖြစ်ပြအစဉ်တန်းနေတာကိုဘာလို့ခေါ်လဲတန္တရာအဲ့တော့ဒီတန္တရာကြီးကလွတ်မြောက်ဖို့ဆိုတာတရားမမတာတရားမအာမထုတ်ရင်တန္တရာကလွတ်မြောက်ဖို့ဆိုတာလွယ်ပါမလားဒီဒါကြောင့်ယနေ့တို့တက္ကရာမတွေတရားနာကြတယ်တရားအထုတ်ကြတယ်ဆိုတာဘာကလွတ်မြောက်ခြင်းလို့ဒါကြောင့်ဒီမှာတန္တရာမလွတ်ကြောင်းဒီဟုတ်ရလားအဲ့တော့တန်ត្រာမလောကြောင့်တည်းဆိုတော့ဒီတန်ត្រာကလွတ်မြောက်ဖို့ရန်တွေ့တဲ့။ဘာကလွတ်မြောက်ဖို့ရန်တွေ့။ဒီတန်ត្រာကလွတ်မြောက်ဖို့ရန်တွေ့။ဟုတ်တယ်မလား။အဲ့တော့တန်ត្រာမလည်းမိမိကိုကြည့်လိုက်တဲ့အချိန်ကကြတော့အဲ့တော့ဒီတန်ត្រာကြီးဆိုတာကတော့ဒီ30ဘုံမိမိတို့ကယုတ်ဏ္ဍမသင်္ခါရတရားတွေရပြီးတော့နေလိုက်တဲ့အချိန်ကမှအဲ့တော့ဘယ်ယုတ်ဏ္ဍဘယ်ခန္ဓာဘယ်ရရအမြဲမပြာဒီခန္ဓာတန္တရာကြီးဟာဖြစ်ပြီးရင်ပြည်နေတာမပြည်ဘူးလားအဲ့တော့ဒီဖြစ်ပြည့်စင်တန်းနေတဲ့နေရာကနေဒီတန္တရာကလွတ်မြောက်ဖို့ဆိုတာကတော့မိမိတို့ဒီ
အဲ့တော့တရားမှမနာတရားမှအာမထုတ်ရင်တော့လွန်မြောက်ဖို့ဆိုတာလွယ်ပါမလားမလွယ်ဘူးတဲ့မှန်ရဲ့လားဒါကြောင့်ဒီတန်ត្រာမှလွန်မြောက်ဖို့ဆိုတော့ဒီမူလနှစ်ပြားလင်္ကာဆောင်မှုမှာပါတယ်အလွယ်ချင်းမှသိစေရသည်တန်ត្រာမှလွန်ကြောင်းသည်ဆိုတော့အဲ့တော့မူလနှစ်ပြားဆိုတာကအသွေးအပြင်ဘယ်နှသွေးရှိတယ်ရှစ်သွေးရှိတယ်ပေါ့နော်ဘယ်နှသွေးလဲတော့အဲ့တော့ဒီအသွေးရှစ်သွေးမှမိမိတို့ကဒီမူလနှစ်ပြားပဲဖြစ်ဖြစ်သစ္စာနှစ်ခုပဲဖြစ်ဖြစ်အဲ့တော့ဒီအသွေးရှစ်သွေးဟာတသွေးချင်းပဲဖြစ်စီမိမိတို့ကရှစ်သွေးသလုံးပဲဖြစ်စီအဲ့တော့မိမိတို့ကအလွယ်ကျမှတ်သိစေရသည်ဆိုတော့ဒီရှစ်သွေးသလုံးကိုနံပါတ်တဲ့မိမိတို့ကသိထားရမယ်မှန်ရဲ့လားအဲ့တော့သိထားရမယ်ဆိုတော့မသိဘဲနဲ့လည်းကျင့်လို့ရပါမလားမရဘူးဒါကြောင့်မို့မိမိတို့ကအဲ့တော့နံပါတ်2အဲ့တော့တိစီရသည်တဲ့တိစီရသည်ဆိုတာကတော့မိမိရဲ့ခန္ဓာမှာရှိနေတဲ့ယုံနာဓမ္မသင်္ခါရတရားတွေဟာဒီမိမိတို့ဒီမူလနှစ်ပြားလင်္ကာဆောင်မှုအစရှိတဲ့ပြည့်အသွေးအားဖြင့်ဘယ်နှသွေးလဲရှစ်သွေးပေါ့ဟုတ်တယ်မလားအဲ့တော့အသွေးအားဖြင့်ရှစ်သွေးမှာကြည့်လိုက်တော့နံပါတ်1ကတခြားလားမူလနှစ်ပြားလားအမူလနှစ်ပြားမူလတရားဟုတ်တယ်မလားအဲဒီမူလနှစ်ပြားမူလတရားဆိုတာကတခြားလားဝိဇာနဲ့တဏှာလားအဝိဇ္ဇာနဲ့တဏှာပေါ့မှန်ရဲ့လားတိုက်ဒီအဝိဇ္ဇာနဲ့တဏှာဒီဥသောမူလတရားနှစ်ပါးပေါ်မှာမိမိတို့ကပိုင်ပိုင်နိုင်နိုင်သိထားမယ်ဆိုရင်တန်ត្រာကမလွတ်နိုင်တာလားလွတ်နိုင်လားအဲဒါကြောင့်တသွေချင်းသိရင်လည်းပဲမိမိတို့တန်ត្រာကြီးကလွတ်နိုင်တယ်တန်ត្រာကြီးကပါတယ်တော့မလွတ်နိုင်ဘူးလားအဲ့တော့မိမိတို့ကကြည့်လိုက်တဲ့အချိန်ကကြတော့ဒီတန်ត្រာကလွန်မြောက်ဖို့ဆိုတာဒီအသေးရွှေတွေတလုံးကိုမိမိတို့ကတပြိုင်နက်အားထုတ်ရမှလားဆိုတော့လေမဟုတ်ပါဘူးဟုတ်ရဲ့လားအဲ့တော့မိမိနိုင်ရနိုင်ရမိမိတို့ရဲ့အဲ့တော့မူလနှစ်ဖြာကိုအားထုတ်မဲ့ပုဂ္ဂိုလ်ကမူလနှစ်ဖြာကိုဘာလို့ရမှာလဲအားထုတ်ရမှာမှန်ရဲ့လားအဲ့မူလနှစ်ဖြာဆိုတာကပေါင်းရမယ့်တရားလားပင်ရမယ့်တရားလားပင်ရမယ့်တရားမှန်ရဲ့လားအဲ့တော့ဒီမှာကြည့်လိုက်တဲ့အခါကျတော့မူလနှစ်ပြားဆိုတော့မိမိတို့ရှေ့မှာမြင်နေတဲ့ဇဝိုင်းကြီးရဲ့အလယ်ကောင်မှာဘယ်မှာရှိတော့ဇဝိုင်းကြီးရဲ့အလယ်မှာမရှိဘူးလားအဲ့ဒီဇဝိုင်းကြီးရဲ့အလယ်မှာရှိတယ်ဆိုတော့ဒီအလယ်မှာရှိတယ်အဲ့ဒါမူလနှစ်ပြားပါတယ်တော့အဲ့တော့မူလနှစ်ပြားဆိုတော့ဘာနဲ့ပါတော့ဝိဇ္ဇာနဲ့တဏှာဟုတ်ပြီဒါမျိုးအဝိဇ္ဇာနဲ့တဏှာဟုတ်ရဲ့လားအဲ့ဒီအဝိဇ္ဇာနဲ့အဲ့တော့တဏှာဟာတကယ်တမ်းကျတော့ဒီဇဝိုင်းမှာရှိတာလားမိမိရဲ့ခန္ဓာမှာရှိတာလားခန္ဓာမှာရှိနော်အဲ့တော့မိမိရဲ့ခန္ဓာမှာခြင်းနေတယ်မတိမှုဝိစာလူခြင်းမှုတဏဆိုတဲ့အဲ့တော့ဒီတရားနှစ်ပါးကိုပယ်နိုင်မှတန်ត្រာကြီးကလွတ်မြောက်မှာဘယ်ကလွတ်မြောက်မှာတော့အဲတန်ត្រာမှလွတ်ကြောင်းဒီဆိုတော့အဲ့တော့ဒီတန်ត្រာမှလွတ်ကြောင်းအလုဆိုတာတခြားလားဝိပဿနာလားတန်ត្រာလွတ်ကြောင်းအလုကဝိပဿနာအတိုင်းဝိပဿနာအလုံးမှမလုပ်ရင်တော့တန်ត្រာကလွတ်မြောက်ဖို့ဆိုတာလွယ်ပါမလားမလွယ်ဘူးတဲ့မှန်ရဲ့လားအေးဒါကြောင့်မိမိတို့ကြည့်လိုက်တဲ့အချိန်ခါကျတော့ဘဝများစွာတန်ត្រာထဲမှာတတ္တဝါတိုင်းတတ္တဝါတွေဟာမလေခဲ့ရတာလားလေခဲ့ရတာလားဘာလို့ကြောင့်လေခဲ့တာတော့ဝိဇာနဲ့တဏှာဟုတ်တယ်မလားဒီဝိဇာနဲ့တဏှာဆိုတဲ့ဒီမူလတရားနှစ်ပါးကြောင့်ဒီဝိဇာမသိမှုတဏှာလိုချင်မှုဆိုတဲ့ဒီတရားတွေဒီတရားနှစ်ပါးကိုမိမိတို့ကမသိကြလို့မပယ်နိုင်ကြလို့တန်ត្រာကြီးထဲမှာလေခဲ့ရပါလို့ခဲ့ရတာတော့မလေရဘူးလားအေးဒါကြောင့်တို့တရားဓမ္မတရားလည်းပဲဒီဘောဒီခန္ဓာမစွန့်မီမိမိတို့ကဒီအဝိဇ္ဇာနဲ့တဏှာမှာမပယ်နိုင်သေးဘူးဆိုရင်တော့တန်ត្រာကြီးမှာလေရအောင်ပါတန်ត្រာကြီးမှာပါလို့အောင်ပါမလေရမလားလေရမှာလားအေးဒီတော့ယခုလိုမိမိတို့ကဗုဒ္ဓမြတ်စွာသာသနာနဲ့ကြုံနေတဲ့အချိန်ခါမှာထောင်နိုင်တဲ့ဉာဏ်နှန်းနဲ့လည်းမိမိတို့မှာမပြည့်စုံဘူးလား။ဟောနိုင်တဲ့ဆရာကောင်းနဲ့လည်းမတွေ့ဘူးလား။ကြီးစွာရှင်မကုန်းဆရာတော်ဘုရားကြီးတည်ဖို့သောကလျာဏမိတ်တဆရာကောင်းနဲ့ကြုံတွေ့နေရတဲ့အချိန်ခါမှာမိမိတို့ဒီဝိဇ္ဇာနဲ့တဏှာမှမိမိတို့ကမပယ်နိုင်ဘူးဆိုရင်တော့တန်ត្រာကြီးထဲမှာလေရအောင်ပါ။မလေရမှလားလေရမှလား။အဲ့တန်ត្រာကြီးရဲ့မှာလေတဲ့ခါတော့ပါလေပဲဘယ်လိုမိမိတို့တန်ត្រာကြီးရဲ့မှာလေရတယ်လဲမျောလန်းတယ်မြုပ်လန်းပဲပြောပါတယ်တော့မျောလန်းတယ်မြုပ်လန်းပေါ့ဟုတ်တယ်မလားတန်ត្រာကြီးရဲ့မှာလမ်းဘယ်နှလမ်းတော့
နှလံပဲတတ္တဝါရီဟာဟုတ်ရဲ့လားဘာလန်းနဲ့ဘာလန်းတယ်ရောမျောလန်းနဲ့မြုပ်လန်းနဲ့ပဲအချိန်မကုန်ခဲ့တာလားကုန်ခဲ့တာလားအဲမျောလန်းနဲ့မြုပ်လန်းမျောလိုက်မြုပ်လိုက်မြုပ်လိုက်မျောလိုက်မှန်ရဲ့လားအဲ့တော့မြုပ်ပြီးရင်မျောဖို့ဆိုတော့တောင်းပါလွယ်ရဲ့လားမလွယ်ဘူးနော်လွယ်ရဲ့လားအေးမြုပ်တယ်ဆိုတာကတခြားလားအပေလေးဘုံလားမျောတယ်ဆိုတာတခြားလားဒုက္ခတိဘုံလားဒုက္ခတိဘုံကမျောတာဟုတ်တယ်မို့လားအပေလေးပုံကမြုပ်တာဟုတ်တယ်မို့လားအဲဒီခုတို့တက္ကရာမကြီးဘယ်ပုံကိုရောက်နေတာသူကတိပုံဘယ်ပုံရောက်တာလဲသူကတိပုံရောက်နေတဲ့ခါကျခုမျိုးပြီးတော့မနေရဘူးလားအမျိုးနေရတယ်ဟုတ်တယ်မို့လားအဲဥပမာတို့တက္ကရာမကြီးကြည့်ပါအိုးဤယဝရီမြေကြီးဟာအဲ့တော့အလွန်ရည်စည်းမတန်တာလားတန်တာလားโอ้มูรินขามาကြည့်လိုက်မယ်ဆိုရင်ရည်စည်းမတန်ဘူးလားတန်ရည်စည်းတန်လိုက်တဲ့ချိန်ကကြတော့โอ้တောင်ပေါ်နေကြလာတဲ့တတုံတွေအမိုက်တွေမှန်ရလားဘယ်ထဲမှမျောလာတာညထဲမှမမျောရဘူးလားကိုအရှင်ဟောအုံကောင်းကောင်းနဲ့မမျောရတာလားမျောရတာလားမျောသွားတာပဲမှန်ရလားโอ้ပဲလေသမုဒ္ဒရာရောက်သွားတဲ့ချိန်ကကြတော့โอ้ဝယ်ရီပါရီနဲ့မကြုံရတာလားကြုံရတာလားတိုင်းတဲ့ဝိုင်းရီလှိုင်းတပိုးရီနဲ့ကြုံလဲတဲ့ချိန်ခါကြတော့တခြားလားမြုပ်ရတာလားမြောပါများရင်မြုပ်ရတယ်မြုပ်ပါများရင်ပါတယ်တော့သဘောပေါက်ရလားအေးဒါကြောင့်တို့ဒီကဓမ္မတွေလည်းပဲအဲ့တော့မြောတာနဲ့မြုပ်တာဘယ်လန်းကိုကြိုက်တော့ဟဲ့တခါကြီးတွေဘယ်လန်းမှမကြိုက်တဲတော့ပါလားဟမ်တို့ဒကာကြီးတွေတဲတော်ပါလားဒကာမကြီးတွေရောမကြိုက်နဲ့မြုပ်လန်းလဲမျောလန်းလဲမကြိုက်နဲ့သဘောပေါက်ရဲ့လားတကယ်တမ်းကျတော့တို့ဒကာကြီးတွေကဟုတ်ပြီတို့ဒကာကြီးတွေကမြုပ်လန်းကြိုက်သလားမျောလန်းကြိုက်သလားဟောခင်ဗျားတို့မျောလန်းတော့ကြိုက်ဥမာပါဟုတ်တယ်မို့လားမျောလန်းတော့မကြိုက်ပါလားကြိုက်ပါလားကြိုက်ဦးမှာပါမျောလန်းကတော့ကြိုက်ဦးမှာပါအဲဒကမကြီးတွေမျောလန်းမကြိုက်သေးဘူးလားကြိုက်ဦးမှာပါခင်ဗျားတို့နည်းနည်းတော့ကြိုက်ဦးမှာပါဟုတ်တယ်မို့လားအဲ့တော့ခင်ဗျားတို့မျောလန်းကြိုက်တယ်လေကြည့်ပါလားဖေယမသွားပြီးတော့မှဆွမ်းပါဤကျန်စီမိကတ်တဲ့ခါကျတော့ဤဆွမ်းဤပန်းဤရကျန်းကိုလူလိုက်ရတော့ကုသကံစေတနာဟုံတို့ကြောင့်ဆိုတော့ကြောင့်ဆိုတာမလားဘူးလားကြောင့်ဆိုရင်ဘာလို့တော့မောင်းမျောတော့မှာမမျောတာလားမျောတာလားဒီမျောကြတာပဲသဘောပေါက်ရဲ့လားဒါအဲ့ဒါကတော့ငကုံတော့တော့မိမိတော့သိခဲ့လို့လားမသိခဲ့လို့လားမသိခဲ့လို့ပေါ့ယခုလိုမိမိတော့ကြီးစွာတော်ရှင်ဘုက္ခုဆရာတော်ဘုရားကြီးကြည့်ဥတော်ကလျာဏမိတ်တဆရာကောင်းနဲ့မတွေ့မကြုံမဆုံခဲ့ရတဲ့အတွက်ကြောင့်မှန်ရဲ့လားအဲ့တော့မျောလန်းကိုစုမတောင်းခဲ့တာလားတောင်းခဲ့တာဒီသားဒီသမီးဒီသမီးဒီမြက်မှန်ရဲ့လားဥပလည်းမကွေခြင်းတိုက်ကလည်းမပြည့်ခြင်းဆိုတော့အဲ့ဒါဘာလန်းလဲမျောလန်းပြဟုတ်တယ်မို့လားဥမကွေတိုင်းမပြည့်ဆိုတော့ဘာလန်းလဲမြုပ်လန်းဟုတ်တယ်မို့လားဥမကွေတိုင်းမပြည့်ဆိုရင်မြုပ်လန်းဟုတ်တယ်မို့လားလူဘဝနတ်ဘဝအကျဉ်းချင်းဆိုရင်မျောလန်းသဘောပေါက်ရဲ့လားဥမကွေတိုင်းမပြည့်လေးထဲလိုက်ရင်ပေရမီတို့ဒီကရမတွေကဘုရားမဆွမ်းပန်းရည်ကြံစီမိကလိုက်တဲ့အချိန်ကကြတော့မိမိတို့ကတောင်းကြရဘာနဲ့ဘာတောင်းလိုက်တာမြုပ်လန်းနဲ့မြုပ်လန်းညဟုတ်တယ်မို့လားဒီသားဒီသမီးလေးတွေနဲ့မခွဲခြင်းဘူးအဲ့တော့ဒီမြီးလေးတွေလည်းအတိုင်းမပြည့်ခြင်းဘူးဆိုတော့ဘာလန်းဖြစ်သွားမြုပ်လန်းဘာလန်းဖြစ်သွားလို့အဲသဘောပေါက်ရဲ့လားအဲ့တော့ကိုစုတောင်းတဲ့ထဲမှာကကိုကအဲ့တော့တောင်းတာလေဒီတိုင်းတောင်းလိုက်တာလားအဲ့တော့ဒါနာလေးလှုပ်တောင်းတာဒါနာလေးပြဘာလေးလှုပ်တာလဲအဒါနာလှုပ်တောင်းရင်တို့တကယ်ဓမ္မတွေကမရနိုင်တာလားရနိုင်တာဟိုတော့ကြောင့်ပန်းတမွင့်နဲ့ဘုရားမှာအဲ့တော့လှူပြီးတော့မှပန်းတမွင့်လေးလှူပြီးတော့မှဘုရားမှာစုပန်ရင်တောင်းမှနတ်ပြည်ကိုမရောက်နိုင်ဘူးလားရောက်နိုင်တယ်မရောက်နိုင်ဘူးလားရောက်နိုင်ပါအဲ့တော့ဘာလန်းတယ်မျောလန်းဘာလန်းတယ်တို့အဲ့တော့မျောလန်းရင်မြုပ်လန်းရင်မိမိတို့ကအဲ့တော့တတ္တဝါရီရဲ့လောကမှာကြည့်လိုက်တဲ့အချိန်ကကြဒီနှလန်းကမများတာလားများတာလားဘယ်နှလန်းကများတာမြုပ်လန်းရဲ့
မျိုးလန်းရင်မများတာလားများတာလားတိုင်းမြုပ်ရတာလည်းပဲတခြားကြောင့်လားအဝိဇ္ဇာတဏှာကြောင့်လားမျိုးတာလည်းအဲ့တော့မိမိတို့မြုပ်လန်းလိုက်မိတာလည်းအဝိဇ္ဇာနဲ့တဏှာပဲဟုတ်ရလားအဲ့တော့မျိုးလန်းလိုက်မိတာလည်းဝိဇ္ဇာနဲ့တဏှာပဲဤစွမ်းဤကံဤပံဤအကျံကိုလှူရသောကုသိုလ်ကံစေတနာဟုံတို့ကြောင့်ဟုတ်တယ်မလားအဲ့တော့လူဘဝကြိမ်ကြိမ်ဆိုတော့ဒီမှာတဏှာလောဘနဲ့မတောင်းလိုက်ဘူးလားတိုင်းတောင်းလိုက်တဲ့အချိန်ကကြတော့တိုင်းလူဘဝရပါသက်စာဒုက္ခသစ္စာပါသက်စာတဲ့တော့တိုင်းဒီဒုက္ခကိုသိလို့တောင်းတာလားမသိလို့တောင်းတာလားမသိတာကတိုင်းဒီဝိဇ္ဇာမိမိရဲ့တဏှာမှာဖုံးလွှမ်းပြီးတော့မထားဘူးလားအဲ့ဒီအဝိဇ္ဇာကမိမိရဲ့တဏ္ဍာမှာဖုံးလွှမ်းထားလိုက်တော့တဏ္ဍာလောဘကမတောင်းလာလားတောင်းလာလား။အိုးလူဘကောင်းတယ်ထင်လို့တောင်းတယ်။ဟုတ်တယ်မလား။နတ်ဘဝကောင်းတယ်ထင်လို့တောင်းတယ်။အဲ့တော့ဒါရီမကမိမိတော့ဥကလည်းမကွဲအဲ့ရောဥကလည်းမကွဲခြင်းအတိုက်ကလည်းမပြစ်ခြင်းဆိုတော့ဘယ်သူနဲ့တောင်းလိုက်တာ။တဏ္ဍာနဲ့ပြုတ်ပါတဲ့တော့။တဏ္ဍာဆိုတော့တခြားလားမူလတရားလား။အဲ့ဒီမူလတရားနဲ့တောင်းလိုက်တဲ့အချိန်ကကြတော့အဲ့တော့ဒီမူလတရားလို့ခေါ်တဲ့ဒီတဏှာနဲ့တောင်းလိုက်တဲ့ခါကြတော့တခြားတောင်းတာလားမြုပ်လန်းမျောလန်းလားပါလန်းနဲ့ပါလန်းတို့မြုပ်လန်းနဲ့မျောလန်းဟုတ်တယ်မို့လားအဲ့ဒီမြုပ်လန်းနဲ့မျောလန်းကိုကကောအဲ့တော့အာထုနေမယ်ဆိုရင်နဲ့အဲ့တော့တန်ត្រာကြီးရဲ့မှာဖန်ပန်ခါကဘာလို့ရမှာမလဲရမလားလဲရမလားဒီဘုသူကြောင့်လဲရတာဝိဇ္ဇာနဲ့တဏှာအဲဝိဇ္ဇာနဲ့တဏှာဒီတရားလားမူလတရားလားအဲမူလတရားဒီတော့ဘုရားကမူလံစိန်တတိမူလံမူလတိဟုသောအမျက်နှာပဝိဇ္ဇာနဲ့တဏှာကိုစိန်တတိပယ်ရမယ်တတ်ရမယ်ဖြတ်ရမယ်လို့ဘုရားမဟောဘူးလားဒါပြင်မဲ့လို့တတ္တဝါတွေကအဲဆိုပါတတ္တဝါတွေကဘာလို့လဲမပင်နိုင်ဘူးမတတ်နိုင်ဘူးမပြတ်နိုင်ဘူးမှန်တယ်မဟုတ်လားအဲ့တော့ဘုရားကပယ်ခိုင်းနေတတ်ခိုင်းနေအဲ့တော့လောကမှာတတ္တဝါတွေရတခြားလားအဲ့တော့ပွားစည်းရလားပွားစည်းပဲမှန်တယ်မဟုတ်လားအဲ့တော့ဤဆိုဤကွန်ကိုလှူဒါန်းတော့ကုသိုလ်ကံစေတနာဟုံတို့ကြောင့်ဆိုတော့ပယ်တတ်တာလားပွားစည်းရလားပွားစည်းဖို့သဘောပေါက်ရဲ့လားတိုင်ဒီပွားစည်းလုံနေလိုက်တဲ့အချိန်ကကြတော့တန်တရာဝေဩကကြီးမှာလွံ့မြောက်ဖို့ဆိုတော့လွယ်ပါမလားအဲ့တော့အလွယ်ကျက်မှသိစေအပ်သည်တန်တရာမှလွတ်ကြောင်းသည်ဟုတ်တယ်မလားတိုင်တန်တရာမှလွတ်ကြောင်းသည်ဆိုတော့ဒီတန်တရာကလွံ့မြောက်ဖို့ဆိုတာကအဲ့တော့ဒီဝိပဿနာအလုံးမှမလုံရင်တော့တန်တရာကလွံ့မြောက်ဖို့ဆိုတော့လွယ်ပါမလားမလွယ်ဘူးတဲ့မှန်ရဲ့လားအဲ့ဒါမြေဒီတော့အဲ့တော့ဝတ္ထုတိတ္တာရကလေးနဲ့ထုတ်ဆောင်ပြီးတော့အဲ့တော့ကြည်ကြရအောင်မှန်ရလားတို့ဘုရားရှင်ကိုရောမြတ်ကြီးသာဝတိပြေမွန်ဇီတွန်ရောင်ပေါက်တတိကျောင်းမှာတရင်သုံးပြီးတော့မနေဘူးလားအဲ့အဲ့လိုတရင်သုံးနေလိုက်တဲ့ချိန်ကကြတော့အဲ့တော့သုတ်တန်လေးရဲ့နာမည်ကတော့ဩဃတရဏသုတ်တန်လို့ခေါ်ပါတယ်ဘာသုတ်တန်လဲတို့ဣတန်ယုတ်ပါဠိတော်မှာဘာပါဠိတော်မှာလဲတို့အဲ့တော့ဒေဝတာတန်ယုတ်ပါဠိတော်မှာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့ဟုတ်ရလားဩဃတရဏသုတ်တဲ့ဘာသုတ်တယ်တော့ဩဃတရဏသုတ်မှန်ရလားအဲ့တော့ဒီသုတ်တန်လေးနဲ့အဲ့တော့ကျေးဇူးပြုမှာပေါ့တို့ဘုရားရှင်ကိုရောမြတ်ကြီးသာဝတိပြေမောဇီတော်ရောင်ပေါင်းတတိကျောင်းမှာမြတ်တရွှင်ပြုံတရင်သုံးပြီးတော့နေတဲ့ချိန်နဲ့တဏီသောအခါမှာညတ်တန်းကောင်ရံချိန်ကျော်လွန်လာလိုက်တဲ့ချိန်ကမှာမထင်မရှားတဲ့နတ်သားတစ်ပါးသည်စေတွန်ကျောင်းသို့ရောက်လာတယ်ဘယ်ကိုရောက်လာတာစေတွန်ကျောင်းကိုရောက်လာတဲ့ခါမှာလဲသူ့ရဲ့အဲ့တော့ခန္ဓာကိုယ်ကနတ်တို့ရဲ့ကိုယောင်ကိုယ်ဝါးတွေနဲ့ကမစိတ္တိတကူပါတကူတဲ့တော့နတ်တို့ရဲ့ကမစိတ္တိတကူကြောင့်သူ့ရဲ့ခန္ဓာကိုယ်ကအယောင်အဝါးတွေထွန်းလင်းတောက်ပပြီးတော့မနေရန်လန်းနေတာလားအဲစေတွန်ကျောင်းတစ်ကျောင်းလုံးကိုလင်းနေတယ်ဟုတ်တယ်မို့လားအဲ့လိုနေနေတဲ့အချိန်ကကြတော့အဲ့တော့ညံတန်းကောင်ရံချိန်မှာအဲ့ဒီဇီတွန်ရောင်ပေါက်တတိကျောင်းမှာဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတရင်သုံးနေလိုက်တဲ့ချိန်ခါကျတော့နတ်သားတစ်ပါးဒီဘုရားထံရောက်ပြီးတော့မလာဘူးလားအဲ့လိုဒီလိုရောက်လာပြီးလိုက်တဲ့ချိန်ခါကျဘုရားကိုယုတ်သေးစွာဥချကြော်ပြီးလိုက်တဲ့ချိန်ခါကျတော့တင့်တင့်လျောက်ပတ်တဲ့နေရာမှာနေတယ်တဲ့ဘယ်နေရာမှာလဲတင့်တင့်လျောက်ပတ်တဲ့နေရာဟုတ်တယ်မလားအဲ့တော့တင့်တင့်လျောက်ပတ်တဲ့နေရာမှာဆိုတာကမနီလွန်တဲ့နေရာမဝေလွန်တဲ့နေရာဟုတ်တယ်မလား
ဲ့တရားရှင်ကိုရောမြတ်ကြီးရဲ့နောက်ကျောမှာလည်းမဖြစ်ရဘူးတဲ့မှန်ရလားဘာတဲ့တော့အဲ့ဘုရားရှင်ကိုရောမြတ်ကြီးရဲ့နောက်ကျောကလည်းမနေရဘူးတဲ့မှန်ရလားအဲ့တော့တိတ်ပြီးတော့လည်းဘုရားနဲ့ကပ်ပြီးတော့လည်းမနေရဘူးတဲ့ဘုရားနဲ့လည်းတိတ်ပြီးတော့အဝေးကြီးလည်းမနေရဘူးတဲ့သဘောပေါက်ရလားအေးအဲ့တော့အဲ့ဒီလို तू ကတင့်တင့်လျောက်ပတ်တဲ့နေရာလေးမှာမနေတာလားနေတာလားဘာသူပါလေနတ်သားတစ်ပါးပေါ့ဟုတ်တယ်မလားအဲ့တော့နတ်သားတစ်ပါးကမြောက်တယ်အရှင်ဘုရားတဲ့အဘယ်ကဲ့သို့သောအကြောင်းအဖြစ်အရှင်ဘုရားဟာအဲ့တော့တန်တရာရည်ရင်ကျိုးအဲ့တော့တဏှိအဖြစ်ပြောရင်ဩကကအရှင်ဘုရားဘယ်လိုမြင်ကူးမြောက်ခဲ့ပါသလဲလို့ဘာသူကမေးလိုက်တာနတ်သားကမေးလိုက်တာဟုတ်တယ်မလားတန္တရာရည်ရင်တို့မို့ဩဃပေါ့ဟုတ်တယ်မဟုတ်လားအဲ့တော့တန္တရာရည်ရင်ဝါတို့မို့ဩဃမှာအရှင်ဘုရားဘယ်လိုများကူးမြောက်ခဲ့ပါသလဲတဲ့ဘယ်လိုများလွတ်မြောက်ခဲ့ပါသလဲလို့ဘုသူကရှောက်လိုက်တာနတ်သားကဟုတ်တယ်မဟုတ်လားဒါရင်နတ်သားကသူကဩဃတော့သူကသိတယ်ဩဃတော့ဘာတယ်တော့ဩဃဆိုတော့သိတယ်တဲ့ဒါပေမဲ့လို့သူကဩဃရဲ့လွတ်မြောက်ကြောင်းကိုတော့မသိဘူးတဲ့သဘောပေါက်ရဲ့လားရှင်းပြီလားအဲ့တော့ဒါရင်တို့တကယ်ဓမ္မတွေလည်းပဲဩဃဆိုတာတခြားလားတန္တရာလားဤတန္တရာကြီးပေါ့ဟုတ်တယ်မလားဒီတန္တရာဒီဟူသောဩဃမိမိကအဲ့တော့လွတ်မြောက်ဖို့ဆိုတော့မိမိတို့ကတန္တရာမှမသိရင်တန္တရာကလွတ်မြောက်ဖို့ဆိုတော့လွယ်ပါမလားဩဃဆိုတာဘာလဲတော့တန္တရာအဲ့တော့ဒီတန္တရာဆိုတာဘာကိုပြောတာလဲခန္ဓာအာယတနာဓာတ်တစ္ဆာဟုတ်တယ်မလားပြန်ပြောပါဦးခန္ဓာအယနဲ့ဓာတ်သစ္စာကိုဘာလို့ခေါ်တာလဲတန်တရာကြီးဟုတ်တယ်မလားဒီတန်တရာကြီးကဘာနဲ့တူတယ်လို့မေးရင်ရေနဲ့တူတယ်တဲ့ပြောဘာနဲ့တူတော့အဲ့တော့ရေနဲ့တူတယ်တဲ့ဟုတ်တယ်မလားအဲ့တော့အရှင်ဘုရားတဲ့အဲ့တော့တန်တရာကြီးဟွာဩဃမှာဘယ်လိုများကူးမြောက်ခဲ့ပါသလဲဘယ်လိုများလွတ်မြောက်ခဲ့ပါသလဲလို့ဘုသူကမေးလိုက်တာအဲ့တော့ဘုရားကိုနတ်သားကမမေးတာလားမေးတာလားအဲ့တော့နတ်သားမိဘုံလေးရယ်လေကောင်းပါလေ။ तू ကဩဃတော့သိတယ်တဲ့။ဩဃဆိုတော့သိတယ်တဲ့။ဒါပေမဲ့လို့ဩဃရဲ့လွတ်မြောက်ကြောင်း तू ကမသိဘူးတဲ့။ဒါကြောင့် तू ကဘုရားကိုမေးတယ်အရှင်ဘုရားတဲ့။အရှင်ဘုရားဟာဩဃဆိုတဲ့ဒီတန်တရာကြီးကဘယ်လိုများအရှင်ဘုရားလွတ်မြောက်လာခဲ့ပါသလဲလို့ तू မမေးတာလားမေးတာလား။သဘောပေါက်ရဲ့လား။တိုင်းတို့တက္ကနမလေးလည်းဘာကလွတ်မြောက်ဖို့တန်တရာဒီဟုသောဩဃရဲ့လွတ်မြောက်ဖို့မလိုတာလားလိုတာလား။အဲ့လွတ်မြောက်ဖို့ဆိုတော့လွတ်မြောက်ရေးအကြောင်းကိုသိမှလွတ်မြောက်နိုင်တယ်မှန်ရလားဘာကိုသိမှလဲအေးလွတ်မြောက်အကြောင်းကိုလွတ်မြောက်မှုဆိုတာကတော့လွတ်မြောက်အကြောင်းမှမသိရင်လွတ်မြောက်မှုဆိုတာရဖို့ဆိုတာလွယ်ပါမလားဩဒါမြင်တရားသိရမှလားအကြောင်းသိရမှလားအဲ့ဒါမြင်အခုနတ်သားကဘာကိုမေးလိုက်တာအကြောင်းကိုမေးတာနတ်သားကဘာကိုမေးတာတော့အကြောင်းကိုမေးတာဟုတ်တယ်မဟုတ်လားတန္တရာဓိဥသောဩဃကလွတ်မြောက်ဖို့အကြောင်းကိုသူကမေးလိုက်တာသဘောပေါက်ရဲ့လားမမေးဘူးလားကဲအဲ့လိုမေးလိုက်တဲ့ခါကျဘုရားရှင်ကိုယ်တော်မြတ်ကြီးကအပြေမပေးတာလားပေးတာလားအဲ့တော့နတ်သားတဲ့အဲ့တော့ဒါယကနတ်သားအဲ့တော့ငါဘုရားကွာငါရက်လည်းမနေပါဘူးတဲ့ပါတယ်တော့ရက်လည်းမနေဘူးတဲ့သဘောပေါက်ရဲ့လားနံပါတ်၁ကပါတယ်တော့ရက်လည်းမနေဘူးတဲ့အဲ့တော့ဘုရားရှင်ကိုရောမြတ်ကြီးအဖြစ်မပေးတာလားပေးတာလားနံပါတ်၁ကပါတယ်တော့ရက်လည်းမနေဘူးတဲ့ဟုတ်တယ်မဟုတ်လားအဲ့တော့နံပါတ်၁ကအားလည်းမထုတ်ဘူးတဲ့နံပါတ်၁ကပါတယ်တော့အဲ့တော့ဘယ်နဲ့ချက်တော့ပြန်ပြောပါပါတယ်တော့အဲ့တော့နတ်သားတဲ့ငါဟာရက်လည်းမနေပါဘူးကွာတဲ့အားလည်းမထုတ်ပါဘူးတဲ့ဘုရားကလေသဘောပေါက်ရဲ့လားသူပြောလိုက်တာတော့အဲ့တော့ဒါရဏနာသားတဲ့ငါဘုရားဟာရက်လည်းမနေပါဘူးကွာလေအားလည်းမထုတ်ပါဘူးဝေးတဲ့အဲ့ဒီအားလည်းမထုတ်ပါပဲနဲ့သန္တရာရေရင်ဩဃကငါဘုရားဟာလွတ်မြောက်ခဲ့တယ်တဲ့ဟုတ်ရလားပါတယ်တော့နံပါတ်၁ကပါတယ်တော့နံပါတ်၂ကတဲ့ရက်လည်းမရက်ဘူးတဲ့ရက်လည်းမနေဘူးတဲ့ဘုရားကအားလည်းမထုတ်ဘူးတဲ့ဟုတ်တယ်မလားဒါပေမဲ့လို့ငါဘုရားဟာတဲ့တန်တရာတိဟူသောရေရင်ဩဃကငါဘုရားလွတ်မြောက်ခဲ့တယ်သဘောပေါက်လားအဲဒီကကြီးတွေပါတယ်တော့ရက်လည်း
မနေဘူးလေဗျာအားလေမထုတ်ဘူးဆိုတော့ဒါညတို့တကကြီးတွေဘယ်လိုသဘောရဟုတ်ရဲ့အလုပ်တို့ဒကမာကြီးရောဘယ်လိုသဘောရလဲအဲ့တော့ဘုရားကဖြည့်ပြီးတယ်လေအဲ့တော့ဒါယကနတ္တာတဲ့ငါဘုရားရက်လေမနေဘူးတဲ့အားလေမထုတ်ဘူးတဲ့ဒါပေမဲ့ငါဘုရားဟာအဲ့တော့တန်တရာတိဟူသောရေအရင်ဩဃကငါဘုရားလွမြောက်ခဲ့တယ်တဲ့ဟုတ်တယ်မို့လားအဲ့တော့တို့တကယ်တော့မာတွေအဲ့တော့မိမိတို့တာမညာနားနဲ့နားလိုက်မယ်တာမညာနားနဲ့ထောင်လိုက်မယ်ဆိုရင်တော့ဟာဘယ်နဲ့လဲဘုရားကရက်လည်းမနေဘူးလဲပြောတယ်အားလည်းမထုတ်ဘူးလဲပြောတယ်အဲ့တော့အခုတို့ယောဂီတွေတို့ကြတော့အခုဝိပဿနာတွေအားထုတ်လိုက်ရတာအားထုတ်မှရမယ်လဲပြောတယ်အခုဘုရားကအားမထုတ်ဘဲနဲ့လေတန်တရာတိဟူသောဩဃကလွတ်မြောက်ခဲ့တယ်လို့ပြောတယ်ဆိုတော့တို့တကကြီးတွေစိတ်ထဲမှာဇဝေဇဝါဒကမာကြီးဟမ်ဟောဗျာအဲ့လိုပြောပါဘာတွေဖြစ်သွားတော့အဲဇဝေဇဝါဆိုတော့အဲ့တော့တို့တကဓမ္မတွေတခြားလားတန်တရာလားတန်တရာဆိုတော့ဘာတော့ဝီစီကိစ္စပြောပါတဲ့တို့ဝီစီကိစ္စမဖြစ်တယ်လားဖြစ်တာလားအိုးမဖြစ်ပါနဲ့ဟုတ်တယ်မို့လားအဲ့တော့ဘုရားပေါ်မှာလဲဝီစီကိစ္စမဖြစ်နဲ့ဖြစ်ရမှာလားဘုန်းကြီးတို့ပေါ်မှာလဲဝီစီကိစ္စဖြစ်ရမှာလားမဖြစ်နဲ့မှတ်နေမို့လားအဲ့တော့ဝီစီကိစ္စရှိနေဝီစီကိစ္စကဝီစီကိစ္စဆိုတာနိဗ္ဗာန်ပို့မှာလားအဘယ်ပို့မှာလားဒီဝီစီကိစ္စရှိနေတဲ့ပုဂ္ဂိုလ်ကတော့ဘယ်ပုဂ္ဂိုလ်မှနိဗ္ဗာန်မရရပါမလားဖြစ်အခုမေးလိုက်တယ်မင်းလည်းတော့ဘုရားကဖြည်တယ်ဟုတ်တယ်မလားအဲ့တော့ဒါယကနတ္တငါဘုရားကွာတဲ့ရက်လေမနေပါဘူးတဲ့အားလည်းမထုတ်ပါဘူးတဲ့အဲ့တော့ရက်လည်းမရက်ဘူးတဲ့အားလည်းမထုတ်ဘူးတဲ့ဒါပေမဲ့လို့ငါဘုရားဟာတဲ့အဲ့တော့တန်တရာတိဟူသောရေအရင်ဝဲဩကမှာငါဘုရားဒီလွတ်မြောက်ခဲ့ပြီတဲ့ဩကကလွတ်မြောက်ခဲ့ပါတယ်တဲ့မလွတ်မြောက်ခဲ့ဘူးလားလွတ်မြောက်ခဲ့တယ်လीမှတ်နေမို့လားရက်လေအားလေအဲ့တော့တို့တရားဓမ္မတွေကတော့ခင်ဗျားတို့ကဘယ်နဲ့လဲခင်ဗျားတို့ကရက်လဲရက်တယ်အားလဲထုတ်တယ်ဟုတ်တယ်မို့လားလောကမှာဘွားများဆိုတာအဲ့တော့လောကမှာတန်တရာကြီးတွေမှာကြည်စမ်းပါဟုတ်တယ်မို့လားအဲ့ဘုန်းကြီးတို့ရန်ကုန်မြို့ကလူကြီးတွေလူတွေအကုန်လုံးကြည်လိုက်ဒီရန်ကုန်မြို့မှာရှိနေလူတွေဟုတ်တယ်မို့လားအားလုံးမှာကြည်လိုက်တဲ့အခါခြုံငုံကြည်လိုက်တဲ့အခါကျတော့များသောအားဖြင့်နော်လူပဲဖြစ်ဖြစ်ယဟန်ပဲဖြစ်ဖြစ်ဒီလားယင်ဆရာကြီးဆရာလေးတွေပဲဖြစ်ဖြစ်မှန်ရလားအားလုံးသောပုဂ္ဂိုလ်တွေကိုကြည်လိုက်ရင်ဘယ်လိုအားရများတော့ရနေတာရဲ့အထုတ်နေတာရဲ့ဟုတ်တယ်မို့လားသူယောဂီတွေရောပဲထက်ပါဟောလောက်ပါဒကာကြီးတွေခင်ဗျငိမ့်ငိမ့်မတော့ပါနဲ့ဒကာကြီးတွေလည်းပဲထက်ပါရနေတယ်ထက်ပါအော်အထုတ်တယ်တယ်လည်းပါတယ်ကဲနောက်ကဒကာမကြီးတွေရောအထုတ်တယ်တယ်လည်းပါသလားရနေတယ်ထက်ရောပါပါတယ်ဖေဟာဟုတ်မပါတော့ဘူးလေ။ကဲသဘောပေါက်ရဲ့လား။အဲဒကာကြီးလေး။အဲ့တော့ကြည်ပါနော်။အဲ့တော့ဘသူကဖြည့်ပေးနေတာလား။ဘုရားလေ။ဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးဟာအခုနိဗ္ဗာန်ကိုမရတာလားရတာလား။ငါဘုရားနိဗ္ဗာန်ကိုရခဲ့တာတဲ့။ဒီတန်ត្រာကြီးကလွတ်မြောက်ခဲ့တာတဲ့။ဟုတ်တယ်မလား။ရက်လည်းမရက်ဘူးကွာတဲ့။အားလည်းမထုတ်ဘူးကွာ။ဟုတ်တယ်မလား။အဲ့တော့ဒီရက်လည်းမရက်ပဲနဲ့အားလည်းမထုတ်ပဲနဲ့ငါဘုရားဟာအဲ့တော့တန်တရာရေးရင်အဲ့တော့ဩဃကြီးကလွတ်မြောက်ခဲ့တယ်ဟုတ်တယ်မလားဩဃ၄ပြာဩဃဘယ်နှပြာတဲ့တို့ကဲ၄ပြာပါတယ်တို့ကာမောဃဘဝောဃဒိဋ္ဌောဃအဝိဇောဃဟုတ်တယ်မလားဩဃ၄ပြာပြောပါတယ်တို့ဩဃ၄ပြာတန်တရာလို့ပြန်မဟောခဲ့တာလားဟောခဲ့တာလားအဲ့တို့ဘုရားရှင်ကိုယ်တော်မြတ်ကြီးကကြည်လေရက်လည်းမရက်ဘူးတဲ့အားလည်းမထုတ်ပဲနဲ့ဒီဩဃလေးပြာတန်တရာကြီးကမလွတ်ခဲ့တာလားလွတ်ခဲ့တာကဲနံပါတ်၁ကပါတော့ကာမောဃပြောပါတယ်တော့ကာမောဃဆိုတာငါးပါးအယုံကာမဂုဏ်တရားတွေနဲ့မိမိတို့ကပျော်ပန်းနေတာဒီဘယ်ထဲမှလဲနေကြအောင်ကာမောဃတန်တရာကြီးထဲမှာမလဲရဘူးလားဩကာမောဃကာမဩဃဟုတ်တယ်မို့လားအဲ့တော့ကံမောကဆိုတဲ့ဒီတန်ត្រာကြီးတည်းမှာတတ္တဝါတွေလဲပြီးတော့မနေရတာလားနေရတာလားအေးသဘောပေါက်ရဲ့လားအဲ့တန်ត្រာကြီးတည်းမှာလဲနေတယ်ဆိုတော့တို့တရားဓမ္မတွေဟာအဲ့တော့ကံမောကဘောကဘောကဆိုတာကမိမိတို့ဘုံဘွားကြီးတည်းမှာမလဲရတာလားလဲရတာလား
သိတိဒိဋ္ဌိကမောကဘောကဆိုတော့လဲနေရလိုက်တဲ့အချိန်ကကြတော့မိမိတို့ကတေချာလားသူကတိဘုံလားကမောကရေဘောကပြောပါတယ်တော့ကမောကဆိုတော့မိမိတို့ကသူကတိဘုံမှာမလဲရတာလားလဲရတာလဲဩအခုတို့တရားဓမ္မတွေသူကတိဘုံမှာမလုံနေရတာလဲနေရတယ်မလဲရတာလားလဲရတာလားဟဲ့အဲ့တော့ကာမောကဘောကနဲ့လေခြင်းလဲနေရတာဒီတခြားလားဟမ်ကဲလို့ပါအဲ့တို့တကကြီးတွေဒီမှာကြည့်လေအဲ့တော့ဘုရားပြောတယ်ရက်လည်းမနေဘူးတဲ့အာလည်းမထုတ်ဘူးတဲ့သဘောပေါက်ရဲ့လားဟုတ်တယ်တို့ရက်လည်းမနေဘူးတဲ့အာလည်းမထုတ်ဘူးတဲ့ဟုတ်တယ်မို့လားအဲ့တို့တကဓမ္မတွေကအဲ့တော့မိမိတို့ဘုံဘွားယောက်ျားတွေကိုမိမိတို့ကြိုးစားနေတယ်။ဟုတ်တယ်မလား။ငါမအယုံကာမဂုဏ်တရားတွေနဲ့ပျော်ပြီးတော့နေတယ်။အဲ့ဒီဘုံဘွားယောက်ျားတွေကိုကြိုးစားနေခြင်းဒီမိမိတို့ကဒီနှစ်ချက်ထဲမှာဘယ်ထဲမှာပါ။ဒီမှာဘုံကြီးပြနေတယ်။ဒီမှာလည်းကြည်ဟုတ်တယ်မလား။ဘယ်ထဲမှာပါတော့။အာထုတ်တဲ့ပါတာ။ဘောပေါက်ပဲလား။ရှင်းပြီလား။ဒါကြောင့်တို့တကကြီးတွေဘယ်ထဲမှာပါဟုတ်တယ်တို့တရားတော်မှာဟုတ်တော်မလားအဲ့တော့မိမိတို့ကဒီမှာငါးပါးအယုံကာမဂုဏ်တရားတွေနဲ့လည်းပြောတယ်မိမိတို့ကုသိုလ်တွေလည်းမလုပ်ဘူးလားလုပ်တယ်လေဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်မလုပ်ဘူးလားအဲ့တော့ဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်လုပ်ခြင်းသည်အဲ့တော့တခြားလားမျိုးလန်းလားမျိုးလန်းဟုတ်တယ်မလားမျိုးလန်းကိုရောက်တာဒီဘာကြောင့်ရောက်ရတော့အာထုလို့ရောက်တာပြောပါတယ်တို့အာမထုရင်မရောက်ဘူးသဘောပေါက်ရဲ့လားအဲ့တော့တို့ဘုရားရှင်ကိုယ်တော်မြတ်ကြီးအလောင်းတော်ကြီးနှုစဉ်ခါတော့မှာကြည်ပါအဲ့တော့လေးသိချင်းနဲ့ကဘာတသိန်းတန်နဲ့မလုပ်ခဲ့တာအဲအဲ့ဒါအာထုတ်တာဟုတ်တယ်မို့လားအဲ့ဒီအချိန်ကမလုပ်ခဲ့တာရောအာထုတ်ခဲ့ဟုတ်တယ်မို့လားတို့အလောင်းတော်ကြီးရဲ့ဘဝတိုင်းဘဝတိုင်းမှာဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်တွေမလုပ်ခဲ့တာလားလုပ်ခဲ့တာလဲအဲ့လုပ်ခဲ့တဲ့အတွက်ကြောင့်သူကဘာလုပ်ခဲ့တာအာထုတ်ခဲ့ဟုတ်တယ်မို့လားသဘောပေါက်ရဲ့လားတိုင်အာထုတ်ခြင်းဒီတခြားလားမျိုးလန်းလားအာထုတ်ခြင်းဒီပါတယ်တို့မျိုးလန်းနေဟုတ်တယ်မလားအဲ့တော့ဒီဘက်ကပါတယ်တို့ယက်တည်နေတယ်ပါတယ်တို့ယက်တည်နေတယ်ဆိုတာကမိမိတို့ဒါနကုသိုလ်မလုပ်ဘူးတဲ့ဒိဋ္ဌောကတန်ត្រာကြီးထဲမှာမိမိတို့ကလင်းနေတယ်တဲ့ဘယ်ထဲမှာတို့ဒိဋ္ဌောကအဝိဇောကပြုတ်ပါတယ်တို့တိုင်ဒိဋ္ဌောကရဲ့အဝိဇောကရဲ့ဟုတ်တယ်မလားဒိဋ္ဌောကဆိုတာဒိဋ္ဌိဩကအဝိဇောကဆိုတာကအဝိဇ္ဇာဩကဟုတ်တယ်မလားအဲ့တော့ဒီနှမကိုမိမိတို့ကြိုးစားနေတဲ့ပုံကိုယ်ကြီးကဘာတယ်တို့ယက်နေတဲ့ပုံကိုယက်နေတဲ့ပုံကိုဆိုတာကအကုသိုလ်ကို तू ကလုပ်တယ်အဲ့တော့ကုသိုလ်ကို तू ကမလုပ်ဘူးယက်နေတဲ့ပုံကိုဆိုတာဘာလဲအကုသိုလ်ကိုလုပ်တယ်ကုသိုလ်ကိုမလုပ်ဘူးကုသိုလ်မလုပ်တဲ့ပုံကအကုသိုလ်လုပ်တဲ့ပုံကဘာနဲ့တူတာယက်နေတာနဲ့တူတယ်ဟုတ်တယ်မလားအဲ့တော့ယက်နေတဲ့တူတဲ့ပုံကယက်နေတဲ့ပုံကတခြားလားမြုပ်ရမှာလားယက်တဲ့ပုံကမြုပ်မယ်ဟုတ်တယ်မလားအဲ့တော့ဒီမှာအာထုတ်တဲ့ပုဂ္ဂိုလ်ကမျိုးမယ်ဆိုတော့အဲ့တော့လမ်းနဲ့ပြောရင်ပါတော့မြုပ်လမ်းနဲ့မျိုးလမ်းပြောပါတယ်တို့အဲ့မြုပ်လမ်းနဲ့မျိုးလမ်းမများတာလားများတာလားအဲ့လောကမှာကြည့်လိုက်တဲ့အချိန်ကကြတော့တို့ဗုဒ္ဓဘာသာဝင်တွေကဘယ်လမ်းကများတာမျိုးလမ်းများတယ်ဘယ်လမ်းကများတာလို့ဟုတ်တယ်ကုသိုလ်လို့လုပ်တယ်ဒါနဆိုလည်းပဲလုပ်လိုက်တာပဲသီလဆိုတာလည်းကြိုးစားလိုက်တာပဲဟုတ်ရဲ့လားအဲ့တော့သမထဆိုလည်းပဲအထုတ်လိုက်တာပဲအမတော်ဘူးလားပရိဒီပါရီစိတ်ဟုတ်တယ်မို့လားအဋ္ဌဌာနေပါရီလုတ်မလုတ်ဘူးလားအဲ့ဒါပါသမထဆိုတာလည်းပါတော့မျိုးလန်းနေဟုတ်တယ်မို့လားအခုဘုရားရှင်ကိုယ်တော်မြတ်ကြီးကနတ်သားကမေးလို့အရှင်ဘုရားအရှင်ဘုရားဟာတဲ့ဒီအဲ့တော့တန်ត្រာရေရင်ဩဃာကြီးကအရှင်ဘုရားဟာဘယ်လိုမြန်ကူးမြောက်ခဲ့တယ်လဲဘယ်လိုမြန်လွတ်မြောက်ခဲ့တယ်လဲလို့ဘသူကမေးလိုက်တာနတ်သားမမေးရလားမေးရလားအမေးတော့ဘုရားပြောတယ်အဲ့တော့ချက်တန်းနတ်သားတဲ့ငါဘုရားပြည်ရက်လည်းမနေဘူးกว่าတဲ့အာလည်းမထုတ်ဘူးกว่าတဲ့ရက်လည်းပါတယ်တို့မနေဘူးတဲ့အာလည်းမထုတ်ဘူးတဲ့ဟုတ်တယ်မို့လားဟိုအထုတ်တယ်ဆိုတာကဘာကိုပြောတာရောမျောလန်းပြောပါတယ်တို့ဒီသဘောပေါက်ရဲ့လားတဲ့အဲ့တော့ကြည့်လိုက်တဲ့အချိန်ကကျတော့ငါဒီရက်လည်းမနေဘူးတဲ့အာလည်းမထုတ်ပဲနေတဲ့တန်ត្រာကြီးကလွတ်မြောက်ပြီးတော့မလာနိုင်တာလားလာနေတယ်ကြရမင်းတို့ယောဂီတွေရောဘယ်လိုသွားရမှာရက်လည်းမနေနဲ့အားလည်းမထုံနဲ့ဘာလို့ရမှာတော့
ရက်လည်းမရက်နဲ့အားလည်းမထုတ်ဘူးဟုတ်တယ်မို့လားအဲ့တော့ရက်လည်းမရက်နဲ့အားလည်းမထုတ်နေတဲ့ဟုတ်တယ်မို့လားအဲ့တော့ဒီမရက်ဖဲနဲ့ဆိုတော့တခြားအလုပ်လုပ်အောင်မလားတန်ត្រာလိုချောင်းလုပ်လို့အောင်မလားအဲတန္တရာလိုချောင်းလို့ဆိုတာကတရားလားဝိပဿနာလားတန္တရာလိုချောင်းလို့ဆိုတာဘာတွေတို့အေးအဲ့တော့ဝိပဿနာကိုမလုပ်ရမှလားလုပ်ရမှလားအဲ့ဒါဝိပဿနာဆိုတာကတရားမှလုပ်ရမှလားခန္ဓာမှလုပ်ရမှလားအဲ့ဒါဝိပဿနာဟုတ်တယ်မလားအဲ့တော့ဝိပဿနာဆိုတာဘာလဲဝိဝိဒံပတ္တိတိဝိပဿနာမှန်ရလားဝိဝိဒံထူးထူးပြားပြားပတ္တိရှုရရင်မှတ်တတ်ဣတိတ္တမထို့ကြောင့်ဝိပဿနာဝိပဿနာမြည်တယ်ဆိုတော့ဝိပဿနာဆိုတာကမိမိရဲ့တဏ္ဍမြလောက်သောခန္ဓာကိုယ်ပေါ်မှာအမျိုးမျိုးပုံပုံမိမိရဲ့တဏ္ဍမှာပေါ်လာတဲ့တရားလေးတွေအဲ့ဒီအမျိုးမျိုးပုံပုံပေါ်လာတဲ့တရားလေးတွေကိုအမျိုးမျိုးပုံပုံရှုတတ်မှတ်တတ်ပွားများတတ်တာကိုဘာလို့ခေါ်တာလဲဝိပဿနာလေသဘောပေါက်ရဲ့လားဝိဝိဒံပတ္တိတိဝိပဿနာပြောပါဦးဝိဝိဒံအထူးထူးပြားပြားဟုတ်တယ်မို့လားပတ္တိရှုတတ်ဤမှတ်တတ်ဤပွားများတတ်ဤဣတိတ္တမထို့ကြောင့်ဝိပဿနာဝိပဿနာမြည်တယ်ဆိုတော့အဲ့တော့ဘယ်ကအထူးထူးပြားပြားလဲလို့မေးရင်တလံမြလောက်သောခန္ဓာပြောပေးပါတယ်တော့အဲယနေ့တို့တကယ်ဓမ္မတွေရှုနေတာဒီဘယ်ကိုရှုရမှာတော့ခန္ဓာမှာရှုရမယ်ဘယ်မှာရှုရမှာတော့ခန္ဓာမှာရှုရမယ်ဆိုတော့ခန္ဓာကဘယ်နှပါသိပြောသားမအောင်ဝိညာဉ်ဝိရဏဆိုတော့ခန္ဓာဘယ်နှပါတယ်လို့။အဲဒီခန္ဓာ၅ပါးမရဘူးလား။အဲဒီခန္ဓာ၅ပါးမှာဒီပါကြည့်လိုက်တော့ဘာသက်ဆာ။အဲဒီခန္ဓာကြီးဒီတခြားကြောင့်ရတာလားအဝိဇ္ဇာနဲ့တဏှာကြောင့်ရတာလား။အဲအဝိဇ္ဇာနဲ့တဏှာဒီတခြားလားမူလတရားလား။အဲအဝိဇ္ဇာနဲ့တဏှာဒီတခြားလားအကြောင်းတရားလား။အကြောင်းတရားကြောင့်အကျိုးခန္ဓာကြီးမရတာလားရတာ။အဲဒီအကြောင်းတရားနှစ်ပါးထဲမှာလည်းပဲအဲ့တော့ပုဂ္ဂိုလ်သတ္တဝါများပါရဲ့လား။မြမပင်တို့တကောရှင်ကဖန်ဆင်းလိုက်တာလားအကြောင်းတရားနှစ်ပါးကပြုပြင်လိုက်တာလားဟောမတိမဝိဇ္ဇာကဖွင့်လွှမ်းပြီးတော့မှတဏှာလောဘကဟုတ်တယ်မို့လားအဲ့တော့ဒါနာလေးတွေလှုပ်ပြီးတော့သူကစူမတောင်းခဲ့တာလားတောင်းခဲ့တာလားအဲ့တောင်းခဲ့တော့တခြားလားမျောလန်းလားမျောလန်းကိုမရခဲ့တာလားရခဲ့တာအကင်ကြီးတို့တို့တကယ်ဓမ္မတွေအတိတ်တုန်းကဟောဒီဝိဇ္ဇာအုပ်ချုပ်ပြီးတော့မှမိမိတို့ကဟုတ်တယ်မို့လားအဲ့တော့အကုသိုလ်တရားတွေကိုမိမိတို့ကပြုပြင်ခဲ့မယ်ပြုလုပ်ခဲ့မယ်ဆိုလို့ရှိရင်တရားလမ်းမြုပ်လမ်းကိုရောက်ရမှာလားမြုပ်လမ်းကိုမရောက်ရဘူးလားဒါအဲ့တော့တရားလမ်းရက်နေလို့လားရက်နေတယ်ဆိုတာတရားလမ်းကုသိုလ်မလုပ်ဘဲနေတာလားအဲကုသိုလ်ကိုမလုပ်ဘဲနေနေတာဒီရက်နေခြင်းသဘောပေါက်လားကုသိုလ်မလုပ်တာဒီရက်နေခြင်းသဘောပေါက်ပြီနော်အကုသိုလ်တွေပွားများနေတာဒီရက်နေခြင်းရောက်ပါနေခြင်းတို့အဲ့ဒါရက်နေခြင်းဆိုတာရက်နေတဲ့ပုံကဘယ်ကိုရောက်အောင်မအောင်မြုပ်လန်းတဲ့ရက်နေတာဒီပါတော့မြုပ်လန်းသဘောပေါက်ရဲ့လားရှင်းကောရှင်းရဲ့လားအဲ့တော့မြုပ်လန်းဆိုတာပါတယ်တို့အာထုတ်တဲ့ပုံကိုပြောပါတယ်တို့အာထုတ်တဲ့ပုံကိုဆိုတော့တို့ဒကာဓမ္မတွေကအဲ့တော့ဒါနမလုပ်ဘူးလားသီလမစောင့်တည်ဘူးလားသမထမကြိုးစားဘူးလားတဲ့ကြိုးစားတဲ့ခါကျတော့မိမိတို့ဟာအဲ့တော့ဘသူအချံရံနဲ့လှုပ်လိုက်တာအဝိဇ္ဇာတဏ္ဍပြောပါတယ်တို့အဝိဇ္ဇာတဏ္ဍချံရံပြီးတော့မကြိုးစားတာလားကြိုးစားတာလားဟိုးအဝိဇ္ဇာကလည်းမင်းဒီဘဝတလောက်ချမ်းသာတာနောက်ဘဝဒီရချမ်းသာအောင်မင်းလှုပ်กว่าဟုတ်တယ်မို့လားအဲ့တော့လှုပ်တဏ္ဍကလည်းအဲ့တော့အဝိဇ္ဇာကတောက်ခိုင်းတော့တဏ္ဍကလည်းမတောက်ဘူးလားဟောလူဘဝခြင်းခြင်းနတ်ဘဝခြင်းခြင်းဟုတ်ရလားဒီသားဒီသမီးတွေနဲ့မခွဲခြင်းမှုမခွာခြင်းမှုဆိုတော့ဘုံဘဝကိုမตายရတာလားตายရတာตายရတာကတဏ္ဍตายရတာပါတယ်တို့ဆိုရင်တဏ္ဍဆိုတော့ဟဲ့တဏ္ဍကအဲ့တော့နိဗ္ဗာန်ပို့မှာလားတန္တရာလေရမှာလားအေးတန္တရာမလေရမှာလားလေရမှာလားအဲ့ဒါကြီးကျွတ်တို့တွေကဒီတဏ္ဍမှချုပ်အောင်မလုပ်လို့ရှိရင်တော့တန္တရာကြီးမှာလေရအောင်ပါမလေရမှာလားလေရမှာလားလေရမှာပေါ့သဘောပေါက်ရဲ့လားကဲရမကြီးလက်တဲ့ခါကျတော့ခန္ဓာဘဏ္ဍပါတော့ကဲရမကြီးအဲ့တော့မိမိတို့မှလှူခြင်းနဲ့စေတနာလေးတွေမပေါ်ဘူးလားအဲ့တော့လှူမယ်မိမိတို့ကဘာလေးလှူမယ်ညာလေးလှူမယ်မတွေ့ဘူးလားမင်းစားပဋိစ္စဓမ္မေစဥပ္ပဇ္ဇတိမနောဝိညာဏဟုတ်တယ်မို့လားတိဏ္ဍသင်္ကတိဖတ်တော်ဖတ်တာပစ္စယဝေဒနာဆိုတော့ဘာဝေဒနာတော့တောမနတ္တဝေဒနာပြောဘာဝေဒနာတော့တောမနတ္တဝေဒနာမလာတာလားလာတာလားဟုတ်ကွာလှူကျင်တာကိုဟုတ်တယ်မို့လား
လူရမယ်ဆိုရင်တို့ယောဂီတွေကဘာဖြစ်နေတာပြောနေတာလူရမယ်ဆိုဘာလဲတို့ပြောနေတာမပြောတာလားပြောတာလားဟောအခုဆိုလဲဒီမှာဓမ္မကြီးတာကြီးမှာဟုတ်တယ်မို့လားအဲ့တော့ဟိုဘက်မှာအမျိုးသားဆောင်ကြီးဆောင်နေတာဟုတ်တယ်မို့လားမျိုးသားဆောင်ကြီးဆောင်နေတော့တို့ယောဂီတွေကမလူကြဘူးလားအဲ့အဲ့လိုလူနေရရင်ဘာဖြစ်တို့ပြောနေတာလीတောမနတဝေဒနာဘာဝေဒနာလဲတောမနတဝေဒနာမလားဘူးလားအဲ့တော့မနတဝေဒနာလာလေတဲ့ခါကျအဲ့တော့မနတဝေဒနာမှာကြည့်ပါဟုတ်တော့မလားအဲ့တော့မနတဝေဒနာပစ္စယဘာလာမှာတဏှာလာမှာတော့မနတဝေဒနာပစ္စယအဲ့တဏှာဆိုတော့တဏှာဆိုတော့တရားလားမူလတရားလားတဲ့ဒီတဏှာအဲ့တော့ပယ်နိုင်လို့လားမပယ်နိုင်လို့လားအဲ့တဏှာကိုမပယ်နိုင်တဲ့ခါကျတဏှာပစ္စယဥပါဒနာပစ္စယကမ္မဝါပစ္စယအဲ့ဇာတိဆိုတော့နောက်တစ်ပါးပြန်ပြီးတော့ဒုက္ခကိုမရမို့လားတန်တရာကြီးမှမလေးရဘူးလားဩဒါကြောင့်မိမိတို့ကကာမောကတန်တရာဘောကတန်တရာဟုတ်ရဲ့လားတိဒောကတန်တရာအဝိဇောကတန်တရာဆိုတဲ့ဒီတန်တရာအဲ့တော့၄မျိုးထဲမှာတတ္တဝါတွေကဘာလို့နေရတာမလေးရတာလားလေးရတာလားသိလို့လေတာလားမသိလို့လေတာလားအဲ့မသိတာကဟောလေနေတာကအဲ့ဒီတဏ္ဍာနဲ့မလေးတာလားလေတာဒီတော့ဘုရားကပြောတယ်အဲ့တော့ချက်တဏ္ဍာတဲ့ငါဘုရားရက်လည်းမနေဘူးကွာတဲ့အားလည်းမထုတ်ဘူးတဲ့ဟုတ်တယ်မို့လားလောကမှာတော့တတ္တဝါတွေကတော့များသောအားဖြင့်ဘာကြများတယ်တော့ရက်နေတဲ့ပုဂ္ဂိုလ်တွေအာထုံနေတဲ့ပုဂ္ဂိုလ်တွေမများတာလားများတာအဲ့ဘုန်းကြီးတို့ရန်ကုန်မြို့ကြီးကြည်လည်စံဘယ်လိုပုဂ္ဂိုလ်တွေကများရက်နေတဲ့ပုဂ္ဂိုလ်တွေကမများဘူးလားအာထုံနေတဲ့ပုဂ္ဂိုလ်တွေလည်းမများဘူးလားဟုတ်တို့ဗုဒ္ဓဘာသာတွေကတော့ဘာတွေများအာထုတ်တဲ့ပုဂ္ဂိုလ်ကများတာဗုဒ္ဓဘာသာတွေကဘာတွေအာထုတ်တဲ့ပုဂ္ဂိုလ်တွေကမများတာလားများတာလားဒီအခုလိုမိမိတို့ကအဲ့တော့သာသနာနဲ့ကြုံထောင်နိုင်တဲ့ဉာဏ်နာနဲ့ပြည့်စုံဟောနိုင်တဲ့ဆရာကောင်းနဲ့တွေ့ကြုံနေတဲ့အချိန်ကမှရက်လေအားလေမထုတ်နဲ့သဘောပေါက်လားရှင်းကောရှင်းရလားအဲအားမထုတ်နဲ့ဆိုပေမဲ့လို့ဒါကတို့တရားဓမ္မတွေကအဲ့တော့အာမထုတ်နဲ့ဆိုပြီးမယ်လို့မိမိတို့ကသာသနာတွင်မှာဆရာကောင်းနဲ့ကြုံတဲ့ချိန်ခါကြတော့ဟုတ်ရဲ့လားအဲ့တော့ဒီအဝိဇ္ဇာကနေဘာဖြစ်ရမှာလဲဝိဇ္ဇာအဝိဇ္ဇာနေဘာဖြစ်ရမှာလဲအဝိဇ္ဇာဖြစ်မယ်တဏှာကဘာဖြစ်ရမှာလဲအလောဘဖြစ်ရမယ်တဏှာကဘာဖြစ်ရမှာလဲအဲအဲ့တော့ဝိဇ္ဇာဉာဏ်ကျင့်ပြီးတော့အလောဘလေးနဲ့မိမိတို့ကအာထုတ်လို့တော့ရပါတယ်မရဘူးလားဘယ်သူနဲ့အာထုတ်ရမှာလဲဝိဇ္ဇာဉာဏ်ကိမ့်ပြီးတော့အာလောဘနဲ့အာထုပြောပါတယ်တို့ဝိဇ္ဇာဉာဏ်ကိမ့်ပြီးတော့အာလောဘနဲ့အာမထုအောင်လားခဲနှမင်းတို့တေကဓမ္မနဲ့ဝိဇ္ဇာဉာဏ်ကိမ့်ပြီးတော့အာလောဘနဲ့အာထုမယ်ဆိုတော့ခဲနှမင်းတို့တေကဓမ္မတွေရဲ့တဏ္ဍာမှာလှူခြင်းနဲ့စေတနာလေးမပေါ်ဘူးလားအဲအဲ့စေတနာလေးကြောင့်ဒါနဖြစ်ပေါ်ပြီးတော့မလာတာလားလာတာလားအဲ့စေတနာလေးဖြစ်ပေါ်လာတယ်ဆိုတော့အဲ့စေတနာလေးကိုခန္ဓာပွဲလိုက်တော့တခြားလားသင်္ခါရခန္ဓာလားဘာခန္ဓာရောသင်္ခါရခန္ဓာဆိုတော့တရားလားနံတရားလားတဲ့နံတရားဆိုတော့ဒီသင်္ခါရခန္ဓာလေးကလည်းမြဲသလားသင်္ခါရအနိစ္စတော်ဒုက္ခတော်အနတ္တတော်ဝိပဿတိလို့အဲ့တော့ဘုရားမဟောခဲ့တာလားဟောခဲ့တာလားမဟာပဋ္ဌာန်းပါဠိတော်မှာပြန်ပါတယ်တော့မဟာပဋ္ဌာန်းပါဠိတော်ကြီးမှာမဟောခဲ့ဘူးလားသင်္ခါရအနိစ္စတော်ဒုက္ခတော်အနတ္တတော်ဝိပဿတိမှန်ရလားသင်္ခါရမိမိရဲ့တဏ္ဍာမှာပြုပြင်လို့ပေါ်လာတယ်အဲ့တော့လူကျင်တန်းကျင်နဲ့ပေးကျင်ကန်းကျင်နဲ့ဆိုရဲစေရနာတိဥသောသင်္ခါရခန္ဓာလေးဟာအနိစ္စတော်မြဲသလားဒုက္ခတော်ချမ်းသာသလားအနတ္တတော်ကိုပိုင်သလားအတိုင်းမပိုင်တဲ့သူ့မှာလက္ခဏာကြီးဘယ်နှပါသုံးပါးပါတွေတို့အနိစ္စဒုက္ခအနတ္တလက္ခဏာကြီးဘယ်နှပါတဲ့တို့လက္ခဏာကြီးသုံးပါးမရှိတာလားရှိတာလားတဲ့လက္ခဏာရဲ့၃ပါးရှိလိုက်တဲ့အချိန်ကကြတော့ထိုင်ဒီလက္ခဏာရဲ့၃ပါးကတခြားမှာရှိတာလားစေရနာလေးလားဟောစေရနာမပေါ်ဘူးလားဟဲ့မိမိအတဏ္ဍာမှာလူချင်းတဲ့စေရနာလေးဒီစေရနာလေးကိုကြည့်လိုက်တဲ့အခါကျတော့ဩဒီစေရနာလေးကပုပ္ပစေရနာလေးရဲ့လက္ခဏာရဲ့၃ပါးဟုတ်တယ်မလားမုံစစေရနာကလည်းလက္ခဏာရဲ့၃ပါးပဲအပ္ပစေရနာကလည်းအဲ့တော့ဘယ်စေရနာပဲပဲကြီးစေရနာမှရင်တခြားလားသင်္ခါရခန္ဓာလားဥပ္ပါစေရနာလည်းသင်္ခါရခန္ဓာမောဇ္ဇစေရနာကလည်းအပ္ပရစေရနာကလည်းသင်္ခါရခန္ဓာပဲဟုတ်တယ်မလားအဲအဲသင်္ခါရခန္ဓာကြည့်လိုက်တော့ဒီစေရနာလေးဟာ
ဥမာတို့တက္ကရာမတွေမိမိအိမ်မှာတန်ခါတော်ရှင်မြတ်တွေကိုပင့်ဖိတ်ပြီးတော့ဆွမ်းအစရှိတဲ့ဓာတ္တပဝတ္ထုတွေလှူပြီးဆိုပါတော့မှန်ရဲ့လားဒုရိမုခုတန်ခါရှင်ပေါ်မှာရှိနေတဲ့တန်ခါတော်တွေကိုကြည်လိုက်တစ်ပါးချင်းတစ်ပါးချင်းကိုမိမိစိတ်ထဲကနေကြည်လိုက်စိတ်ထဲကနေလှူလိုက်စမ်းတစ်ပါးချင်းတစ်ပါးချင်းလှူလိုက်တဲ့အခါကျပထမတစ်ပါးကိုဖြစ်ပေါ်နေတဲ့လှူနေတဲ့မုံစစေတနာဘာစေတနာလဲမပေါ်လာဘူးလားနောက်တစ်ပါးကိုပြောင်းလဲတော့နောက်တစ်ပါးဖြစ်ပေါ်လာတဲ့မုံစစေတနာမလာဘူးလားဒါပထမအဲ့တော့ပထမအရှင်မြတ်ကိုလှူနေလိုက်တဲ့မုံစစေတနာလေးရရှိသေးလားမရှိတော့ဖြစ်ပြီးရင်ပြစ်သွားပြီမပြစ်တာလားပြစ်တာလားအေးအဲ့တော့နောက်တစ်ပါးကိုကူးပြောင်းတာနဲ့တပြိုင်နက်အဲ့စိတ်စင်လေးတွေကူးပြောင်းတိုင်းကူးပြောင်းတိုင်းမှာဒီစေတနာလေးတွေရမြဲသလားမမြဲတော့ဖြစ်ပြီးရင်မပြစ်တာလားပြစ်တာလားဒါဖြစ်ဖြစ်ကဘာသစ္စာမြင်နေညာကမေဃသစ္စာမကိဏလားကိဏလားဆက်မေဃသစ္စာဆိုတာတရားလားဝိဇ္ဇာညာလားဝိဇ္ဇာညာမကိဏဘူးလားဆက်အဲ့လိုလှူလိုက်တဲ့အချိန်ကကြတော့ဘာရဲဟုတ်အာလောဘပြုတ်ပါတယ်တို့ကဲလောဘကဘာဖြစ်သွားတာတို့အဲလောဘကအာလောဘဖြစ်သွားပြီလောဘကဘာဖြစ်သွားတို့အဲလောဘကတော့အာလောဘဖြစ်သွားပြီလှူနေတဲ့အချိန်ကမှလောဘကအာလောဘဖြစ်နေတယ်ဟုတ်တယ်မလားအဲ့တော့ဤကဲ့သို့လူရတဲ့ကုသိုလ်ကံကောင်းမှုကံစေတနာဝန်တို့ကြောင့်တပည့်တော်တို့သည်ဤဒုက္ခလွတ်မြောက်ရာဤဒုက္ခမရှိရာဤခန္ဓာများချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုသာရခြင်းရောက်ခြင်းအလိုရှိလို့တပည့်တော်တို့လှူဒန်းပါれဆိုလိုက်တော့ဘာချာရန်လိုက်တာဝိဇာညာပြောပါညာနဲ့တော့ဝိဇာညာမချာရန်ဘူးလားကဲနမိဒီမှာအဝိဇ္ဇာကဘာဖြစ်သွားတော့ဝိဇ္ဇာဟောဒီမှာတဏ္ဍာကဘာဖြစ်သွားတော့အဲ့တော့ဒီကအဝိဇ္ဇာအဲ့တော့အဝိဇ္ဇာကဝိဇ္ဇာဆိုတော့အာကလေးမပြုတ်ဘူးလားအဲ့ဒီအာကလေးကဒီမှာအဲ့တော့တဏှာရှိမရောက်တာလားရောက်တာလားအဲတဏှာရှိရောက်သွားတဲ့အပေါ်မှာဘာကြံခဲ့တာဝိဇ္ဇာဒါရင်တဏှာလေးကဒီအောက်ရောက်သွားတော့ဘာရဲတူအလောဘပြော့ပါရဲတူကဲအလောဘဆိုတော့အဲ့ဒါကမလှူတက်လို့လားလှူတက်လို့လားအာမထုတ်တက်လို့လားအာထုတ်တက်လို့လားဩဒီတော့ဘုရားကပြောတာကအဲ့တော့စိတ်သက်သာတဲ့ငါဖះရက်လည်းမနေဘူးกว่าတဲ့အားလည်းမထုတ်ဘူးတဲ့ဘာတဲ့တော့ရက်လည်းမနေဘူးတဲ့အားလည်းမထုတ်ဘူးသဘောပေါက်ရဲ့လားတိုင်းအားမထုတ်ဘူးဆိုတာကဘာကိုလုပ်နေတာဝိပဿနာပြောပါတယ်တော့ပြောပါတယ်တော့အဲ့ဝိပဿနာဆိုတာကတန်ត្រာယောက်ကြောင်းလားတန်ត្រာပြတ်ကြောင်းလားအဲ့ဝိပဿနာဆိုတာဘာရဲ့ပြတ်ကြောင်းတော့အဲတန်တရာပြကြောင်းတရားတွေတခြားလားဝိပဿနာလားသဘောပေါက်ရလားရှင်းကောရှင်းရလားအဲ့တော့တို့တကယ်ဓမ္မတွေကလည်းဒါနာပဲလှုပ်လို့သီလပဲစောက်တည်စောက်တည်တမထာပဲလှုပ်လို့အဲ့တော့ဝိဇ္ဇာဉာဏ်လေးခြံရံပြီးတော့မှအာလောဘလေးနဲ့မိမိတို့ကြိုးစားလိုက်မယ်ဆိုရင်အဲ့ဒါဘာလို့ရက်လည်းမနေဘူးအာလည်းမထုတ်ဘူးသဘောပေါက်ရလားရှင်းကောရှင်းရလားပြန်ပြောမယ်ရက်လည်းမနေဘူးအာလည်းမထုတ်ဘူးဟုတ်တယ်မလားတိုင်းအမတုဆိုတာဘာကိုပြောတာတော့ဝိပဿနာပြောပါတယ်လို့ဟုတ်ပြီနော်အဲ့တော့တန်ခါတော်ရှင်မြတ်တွေမိမိအိမ်မှာကြွလာလို့ဆွမ်းလေးတစ်စွန်းလောင်းရင်တောင်းပါတို့တေဂရမတွေကဝိဇဉဏ်လေးနဲ့လောင်းရမှာပါဉဏ်လေးနဲ့လောင်းရမှာပါဉဏ်နဲ့တော့ပြဲလဲဆိုမမြဲတော့တပည့်တော်တို့ကမမြဲတော့အရှင်ဘုရားမမြဲတော့ဤစွမ်းကိုလူရန်ပါဤအရှင်ဖရာမမြဲရာမှမြဲရာအမှန်ညနေပံတို့ရရပါလို့ဤရှင်ဖရာအဲ့ဒါဘာလို့လိုက်တာဝိဇာဉဏ်လीဟုတ်တယ်မလားဤစွမ်းကလေးတစ်စွမ်းကိုမိမိတို့ကတန်ဃာတော်ရှင်မြတ်တွေကိုလောင်းလိုက်တယ်အဲ့တော့တန်ဃာတော်တွေတန်းစီပြီးတော့ကြွားလာတယ်တစ်ပါးချင်းတစ်ပါးချင်းမှာဒီစိတ်စေတနာလေးနဲ့လောင်းလိုက်ပြီးဆိုတော့မှန်ရဲ့လားတိုင်းလောင်းလိုက်တဲ့အချိန်ကကြတော့မိမိရဲ့တဏ္ဍာမှာတရားကိန်းတာလားဝိဇဉဏ်ကိန်းနေတာလားဝိဇဉဏ်မကိန်းဘူးလားတိုင်းအဲ့ဒီဝိဇဉဏ်ဆိုတာတရားလားတန်ត្រာကလောကြောင်းလားတိုင်းတန်ត្រာလောကြောင်းဆိုတာတရားလားဝိပဿနာလားတိုင်းအဲ့ဒီနေရာမှာမိမိကစွန့်လောင်းရင်မာလုံနေတာလားဝိပဿနာပြောမာလုံနေတာလို့မမြင်သောတပည့်တော်ကမမြင်သောအရှင်ဘုရားဆိုတော့ကိုယ့်ရဲ့တဏ္ဍာမှာပေါ်နေတဲ့စေတနာလေးလည်းမမြဲတာသိတယ်ဟုတ်တယ်မလားအဲ့တော့အလှူခံပုဂ္ဂိုလ်ရဲ့ယုံနာလည်းမမြဲတာသိတယ်။လှူခံဝတ္ထုဆိုတဲ့ဒီရုပ်အစုလေးကိုလည်းမမြဲတာမသိလိုက်ဘူးလား။ဒါရင်လက္ခဏာဘယ်နှချက်ရ ?3 ချက်ရ။အနေဆာလက္ခဏာ3ချက်။မရတာလားရတာလား။ဒါရင်ဒီ3ချက်နဲ့လှူလိုက်တဲ့အချိန်ကကြတော့တို့ဒကာမတွေကအဲ့ဒီအချိန်ကမှတို့ဒကာမတွေကလှူနေတယ်လို့ပြောပြီးမယ်လို့ရက်နေတာလား။မ
မဟုတ်ဘူးယက်နေတာလားအထုတ်နေတာလားမဟုတ်ဘူးတဲ့သဘောပေါက်ရဲ့လားအဲ့တော့တခြားလားတန္တရာလောကြောင်းလားတန္တရာလောကြောင်းဆိုတာဝိပဿနာလုပ်နေတာဒီယက်လည်းမယက်ဘူးတဲ့အားလည်းမထုတ်ဘူးတဲ့ဟုတ်တယ်မလားအထုတ်တယ်ဆိုတာကတန္တရာလေကြောင်းအထုတ်တယ်ဆိုတာပါအကယ်၍တို့တကယ်တော်မရရအဲ့တော့စွန်းလေးကိုလောင်းလှူနေတယ်လှူလိုက်တဲ့အချိန်ကကျဒီစွန်းလေးကိုတန်ဃာတော်ရှင်မြတ်တီကိုလောင်းတဲ့ခါမှာဩဤစွန်းကြီးကုန်းကိုလှူရတဲ့ကုသကစီတံဟုံးကြောင့်တပိတော်ဒီလူဘွားချင်းချင်းနတ်ဘွားချင်းချင်းမြမဘွားအချင်းချင်းဆိုရင်တော့အာထုတ်နေတာဟုတ်တယ်မလားသဘောပေါက်ရလားအဲ့ဒီစီတနာလေးနဲ့လှူလိုက်ရင်ဘာဖြစ်သွားတော့အာထုတ်နေတာဟုတ်တယ်မလားအာထုတ်ရင်ဘာလန်းတော့မျောလန်းရက်နေရင်မြုပ်လန်းသဘောပေါက်ရလားဒါကြောင့်တို့တေကဓမ္မတွေကယက်လေမနေနဲ့အားလေမထုတ်နဲ့သဘောပေါက်ရလားရှင်းကိုရှင်းရလားဒါကြောင့်မိမိတို့ဘုရားမှာပန်းလေးတပွင့်ပဲလှူလှူဟုတ်တယ်မဟုတ်လားဘယ်လိုလှူရမှာလဲဝိပဿနာဉာဏ်ပြော့ပါဉာဏ်နဲ့တူဝိပဿနာဉာဏ်နဲ့မလှူရဘူးလားပြန်လဲဆိုမမြဲတော့တပည့်တော်ကမမြဲတော့တရားရှင်ကိုယ်တော်မြတ်ကြီးဟာမမြဲတော့ဤပန်းကလေးကိုလူရန်ပါဤအရှင်ဘုရားမမြဲရာမှမြဲရာအမှန်မြတ်နိဗ္ဗာန်သို့ရရပါလို့ဤအရှင်ဘုရားအဲ့ဒါဘာလို့လိုက်တာရက်လေမနေဘူးအားလေမထုတ်ဘူးသဘောပေါက်ရလားအဲအဲ့ဒီအချိန်ကလေးမှာတို့ရေကတော်မာတွေကဟုတ်တယ်မို့လားအိုးတို့ရေကတော်မာတွေကရတနိနောကနိယရန်ဆိုင်ရသောကိုပါသောဂုံတော်တို့ဖြင့်ဆိုခြင်းဆိုမဆိုခြင်းနေရတယ်ဟုတ်တယ်မို့လားအဲ့တော့မဆိုလေးရတယ်မမြင်သောတပည့်တော်ကမမြင်သောတရားရှင်ကိုယ်တော်မြတ်ကြီးကမမြင်သောဤပန်းကလေးကိုလှူဒါန်းပါတယ်ဆိုရင်ဒါပြီးတာပဲဟုတ်တယ်မို့လားအိုးရတနိနောကနိယရန်ဆိုင်ရသောကိုပါသောဂုံတော်တို့နဲ့ဆိုတာဒါကတော့တိုင်းဝိုင်းနေတာပါပဲမှန်တယ်မို့လားလူရင်းနဲ့တူရင်းနဲ့မိမိတို့ကရက်လည်းမနေနဲ့အားလည်းမထုတ်နဲ့သဘောပေါက်နော်ပြောပါလေတော့ရလဲရရမှာလားအားလဲထုတ်ရမှာလားအမထုတ်နေဟုတ်တယ်မို့လားအဲ့တော့ရှင်းရခင်ကတော့ကိုကမသိကြတဲ့အချိန်ကကျတော့ဘာလုပ်နေတော့အားထုတ်နေကြဟုတ်တယ်မို့လားဒါနလုပ်တယ်ဆိုတော့ဘာတော့အားထုတ်နေတယ်သီလဆောက်တည်နေတယ်ဆိုတာလည်းအားထုတ်နေအဲ့တော့ယခုတို့တကယ်ဓမ္မနဲ့သီလဆောက်တည်တာလည်းပဲဘေးကလွတ်မြောက်ခြင်းလို့တော့တဏ္ဍာကလွတ်မြောက်ခြင်းလို့အဲ့တော့သီလဆောက်တည်တာမနဝလာစောက်တည်နေတာလေတခြားကြောင့်လားစေရနာကြောင့်လားတခြားကြောင့်လားသရာတရားကြောင့်လားအဲအဲ့ဒီသရာတရားလေးရှိလို့စေရနာလေးကပေါ်လာတာဟုတ်တယ်မလားဘာလေးပေါ်လာအဲသရာတရားတခြားလားအကြောင်းလားစေရနာကတခြားလားအကျိုးလားအကြောင်းကြောင့်ဟောဒါပြင်အကြောင်းကြောင့်အကျိုးဖြစ်နေတာပဲလို့ကိုကစဉ်းဉဏ်နှလုံးသွင်းပြီးတော့လှူဒန်းနေရင်လည်းပဲဒါလည်းတခြားလားဝိပဿနာဉာဏ်လားသဘောပေါက်လားရှင်းကောရှင်းရလားစေတနာလေးရပါတော့အကျိုးစေတနာလေးရပါတော့တရာတရားကတရာတရားကအကြောင်းစေတနာကအကျိုးဟုတ်ပြီနော်ဒါရင်တန်ဃာတော်ရေရှင်မြတ်တွေဒီတန်းမှာအဲ့တော့မလူလိုက်ဘူးလားလူလိုက်တာတခြားလားအကျိုးလားစေတနာကအကြောင်းစေတနာကဘာတွေတော့လူလိုက်တာကအကျိုးဒါရင်မိမိရဲ့တန်ဃာမှာဘာတွေဖြစ်နော်အကြောင်းကြောင့်အကျိုးဒါရင်အကြောင်းကဘာသစ္စာသမှုရိယအောင်မလီဒုက္ခမလုပ်ပါနဲ့အကြောင်းကဘာသစ္စာသမုဒိယအကျိုးကဘာသစ္စာဒါဖြင့်ဒုက္ခဖြစ်၍အဲ့တော့မိမိရဲ့တဏ္ဍာမှာအဲ့ဒီဒုက္ခတွေတခြားကြောင်လားအကြောင်းကြောင်လားအကြောင်းကြောင်မဖြစ်ရတာလားဖြစ်ရတာလားသဘောပေါက်ရလားဒါအဲ့တော့အဲ့ဒါလို့ပြုလိုက်မယ်ဆိုလို့ရှိရင်မိမိတို့ကအဲ့တော့အဝိဇ္ဇာကဘာဖြစ်သွားလဲတဏ္ဍာကဒါဖြင့်ဘု து ကိုပယ်လိုက်တာတဏ္ဍာလောဘကိုပယ်လိုက်ပြီမပယ်တာလားပယ်တာလားဒီမှာကြီးလေမနင်းစာပဋိစ္စဓမ္မေစာဥပ္ပဇ္ဇတိမနောဝိညာဏအဲ့တော့တိဏ္ဍသင်္ကနိဖတ်တော်ဖတ်တာပစ္စယဝေဒနာဆိုတော့ဝေဒနာမလာဘူးလားဝေဒနာပစ္စယတဏ္ဍဝေဒနာပစ္စယတဏ္ဍဆိုရင်တဏ္ဍာကြီးမှာမလဲရတာလားလဲရတာလားဟောဒါမြင်ဩကလေးပြားတဏ္ဍာကြီးတွေမှာဘာဖြစ်ရတာလဲလဲရပြီမလဲရဘူးလားဤတဲ့ကြောင့်လောကမှာကြည်လိုက်တော့ကာမောက၅ပါးအာယုကာမဂုဏ်တရားတွေ ਨੇ အဲ့တော့ပျော်ပါပြီးတော့မနေတာလားနေတာလားနေကြတယ်အဲ့ဒါတချမ်းလာယက်နေတာလားယက်နေတာဟုတ်တယ်မလားငါးပါးအယုံကာမဂုဏ်တရားနဲ့ပြောနေတာဒီပါတော့ယက်နေတာဒါရင်လောကမှာအဲ့တော့ဘာတွေများတော့ဒါကိုကြီးရန်ကုန်မြို့မှာကြည်လိုက်တော့ဘာတွေများတော့အိုးနေမှာလဲကြည်လိုက်ညမှာလဲကြည်လိုက်ငါးပါးအယုံကာမဂုဏ်နေနဲ့ဘာလုပ်နေတာ
ပြောနေကြဟုတ်တယ်မလားတိုင်ပြောနေတာဒီအဲ့ဒါဘာလို့နေတော့ရက်နေတာအဲ့ဒီကကြီးတွေဘာလို့နေကြလဲအိုးညာချမ်းချင်းကကြတော့ခင်ဗျားတို့ဟိုမဲ့ကာရာအိုကေလေးတွေဘာလေးတွေမရှိဘူးလားကာရာအိုကေမှာပြောနေကြတာအဲ့ဒါဘာလို့နေတော့ရက်နေတာဒီကကြီးတွေခင်ဗျားတို့တရားစခန်းပွဲပြီးလို့ပြန်သွားရင်ရက်ထဲရွာတယ်ပြန်သွားရင်ကာရာကိုပဲသွားရင်ခင်ဗျားသွားပြောလဲဟာဒီကောင်ကြီးရက်နေတာဟဲ့ပြောရပါမလားဟာမပြောရဘူးလေဘာဖြစ်လို့လဲအပြောပါခင်ဗျားတို့မရိုက်ပါဘူးခင်ဗျားတို့သူခင်ဗျားတို့ပြောလဲမသိပါဘူးသူတို့ရက်နေတယ်လို့ပြောတာနဲ့တော့မရိုက်ပါဘူးခင်ဗျားတို့ဟာမင်းတို့ရက်နေကြတာလို့ပြောရင်သူတို့သိလားရက်ချင်းဆိုတော့ဘာလို့မြုပ်ချင်းပဲရက်ချင်းဆိုတော့ဘာလို့အေးသဘောပေါက်ရလားပြောတာပြောဒကမာကြီးတွေပြောရဲ့လားဟောဒကမာကြီးတွေပြောရဲ့တယ်ကဲဒကာကြီးဟောဒကာကြီးတွေမပြောရဲ့ဘူးလေနောက်ကဒကမာကြီးတွေပြောရဲ့တယ်သဘောပေါက်ရဲ့လားမှတ်တာဒကမာကြီးတွေဘာလို့ ਆ မာတဲ့တို့ပြောရမယ်မပြောရမှာလားပြောရမှာလားအိုးအိမ်ကဒကာကြီးများသွားရင်တော့ရှင်ရက်နေတာပဲဟုတ်တယ်မို့လားရှင်အမြဲရက်နေတာပဲလို့သာပြောသဘောပေါက်ရဲ့လားအဲတို့ဒကာကြီးတွေလုတ်လေတို့တကကြီးတွေခင်ဗျားတို့လည်းအဲ့ထက်ပါလားလုတ်ပါမပါလို့ဒီရောက်တာပေါ့ကြီးမပါလို့ဒီရိတ်တာကြီးရောက်လာတာပေါ့ပါရင်တော့ဘယ်ရောက်မလဲရောက်ပါမလားအေးသဘောပေါက်တယ်နော်အဲ့တော့အဲ့မှာပျော်ပါနေတယ်ဟုတ်တယ်မို့လားအဲ့ဒါဘာလုတ်နေကြတာရက်နေတာရက်နေတာဟိုဈေးတဲ့ပုံကိုယ်တွေရောတကကြီးဟိုဘူဂျိုဈေးတဲ့ဟာတွေရောမင်္ဂလာဈေးတဲ့ဟာတွေရောတိုင်းသွားပြောပြခင်ဗျားတို့ဟုတ်တယ်မို့လားတိုင်းပြဟိုဘူဂျိုစီရှိမင်္ဂလာစီရှိသွားပြဆိုင်မကြီးချိတ်ဘယ်လိုချိတ်ရမလဲဩရက်နေတော့ဈေးပါတယ်တို့ရက်နေတော့ဈေးသူဈေးသားများပေါ့မကောင်းဘူးလားအဲဒီကကြီးတွေသဘောပေါက်လားသွားလာချိတ်ပါခင်ဗျားတို့သူတို့မသိပါဘူးအထိပ္ပယ်မသိပါဘူးသိလားနောက်ကတော့မကြီးတွေဟာလုတ်ပါကြေးကြေးလေးခင်ဗျားတို့လည်းအားမရှိတဲ့ဘုန်းကြီးတောင်မှာအတန်းကမထွက်ဘူးပြောဟုတ်ကလားဒကမကြီးတွေရောရက်ခဲ့သေးလားငကိုတုံးကတော့တိဖို့မတိတုံးကတော့ရက်ခဲ့ပါတယ်ဗျာဟုတ်တယ်မို့လားအခုတိသွားတော့ရက်အောင်ပါလားမရက်နဲ့သဘောပေါက်ရလားအဲ့တော့ဖဲမရက်နဲ့ဆိုတော့တခြားလှုပ်လို့ရမလားဝိပဿနာလှုပ်လို့ရမလားတက်မိမိအတန်းနာမှာဘယ်တရားပဲပေါ်ပေါ်ပေါ်ခြင်းနဲ့တရားပေါ်ရုပ်ပဲပေါ်ပေါ်ဝိရဏပဲပေါ်ပေါ်စိတ်ပဲပေါ်ပေါ်ပေါ်လာတဲ့တရားလေးကိုကအဲ့တော့ဉာဏ်ကလေးနဲ့မရှိရမှလားရှိရမှာဟုတ်ပြီအဲ့တော့လှူခြင်းနဲ့ဆိုလဲလှူခြင်းနဲ့စေတနာဟုတ်တယ်မလားသီလစောက်တည်ခြင်းလဲစောက်တည်တဲ့စေတနာပရိစိတ်ခြင်းလဲစိတ်ခြင်းနဲ့စေတနာဟုတ်တယ်မလားအဲ့ဒီစေတနာလေးကိုဖြစ်ဖြစ်မရှိရမှလားရှိရမှာလားတန်ဖြစ်ဖြစ်ရှိလိုက်တဲ့အချိန်ကကြတခြားလားဝိဇာဉဏ်လားဟာဝိဇာဉဏ်ရောက်တော့ဒီမှာဘာဖြစ်တော့အလောဘအလောဘမဖြစ်ဘူးလားဒါအလောဘဖြစ်သွားတယ်ဆိုတော့တခြားသေးတာလားတနာသေးတာလားတိုင်းဝေဒနာនិရောဓာဟောဝေဒနာនិရောဓာတဏ္ဏនិရောဓာမဖြစ်ဘူးလားဝေဒနာនិရောဓာဝေဒနာတိဟုသောဟုတ်တယ်မလားဝေဒနာတရားလေးကဖြစ်ပြီးရင်ပြစ်သွားပြီမပြစ်ဘူးလားအဲ့လိုပြစ်သွားလိုက်တဲ့အချိန်ကကြတခြားလားတဏ္ဏនិရောဓာလားတဏ္ဏនិရောဓာဆိုတာတခြားလားမက်ပေါ်တာလားသဘောပေါက်ရလားရှင်းကိုရှင်းရလားအဲဒါကြောင့်မိမိတို့ကအလွယ်ကျင့်မှန်သိစေရသည်တန်ត្រာမလောကြောင်းဘာကလောကြောင်းနေတို့တန်ត្រာကလောကြောင်းကြီးလို့မပြောဘူးလားဒါဒီတန်ត្រာကလွတ်ဖို့ရန်အတွက်ဆိုတော့ဖခင်ကပြောတယ်ချစ်တာတဲ့နှစ်သားတဲ့ငါဖခင်သည်ပါတယ်တို့ရက်လည်းမနေဘူးกว่าတဲ့အားလည်းမထုတ်ဘူးတဲ့အဲ့တော့ရက်လည်းမရက်ပဲနဲ့အားလည်းမထုတ်ပဲနဲ့ငါဖခင်ဟာအဲ့တော့တန်ត្រာရေရင်တိဟုသောဩကမှာငါဖခင်လွတ်မြောက်လာတယ်တဲ့ဩကလေးပြားကဗာလေးပြားကတော့မလွတ်နိုင်တာလားလွတ်နိုင်တာလားအေးဒါကြောင့်တို့တကယ်ဓမ္မတွေလည်းပါတယ်ရလေမရက်နဲ့အားလေမထုတ်နဲ့ဟုတ်တယ်မလားအထုတ်ခြင်းဆိုတာတခြားလားငါးပါးအယုံလားအေးငါးပါးအယုံကမ္မကုံနဲ့နေပျော်ပါနေတာဒီတခြားလားအထုတ်နေတာလားအထုတ်နေတယ်ရက်နေတယ်ဟုတ်တယ်မလားရက်ပြီးတော့မနေတာလားနေတာလားတဲ့ရက်ချင်းဒီတခြားလားမြုပ်လန်းလားအဲအထုတ်ခြင်းဒီမျောလားဒါကြောင့်တို့တရားဓမ္မတွေကဘာပဲလူလူဘာပဲတန်တန်တခြားလားဝိဇ္ဇာဉဏ်လေးနဲ့လားရှင်းတော့ရှင်းရလားကဲတဲ့မြင်ခန္ဓာဘယ်နှပါးလဲအဲဒီခန္ဓာ၅ပါးကြီးဖြစ်ပြီးရင်တန်ဖြစ်ဖြစ်ကဘာသစ္စာမြင်နဲ့ဉာဏ်ကမေဃသစ္စာမေခင်ကိတဲ့ဟောဒီမှာအဲ့တော့တဏှာရည်အရင်ညာမသေးတာလားသေးတာလားမခန်းတာလားခန်းတာလား
တဏ္ဍာရင်ရင်ခန်းတော့တည်သွားတာကသမုဒိယ။ဒါသမုဒိယတည်သွားရင်ဗာမီးတွေငြိမ့်ပါ။အဲဒုက္ခမီးတွေမငြိမ့်ပါလားငြိမ့်ပါလား။အဲအဲ့ဒီဒုက္ခမီးတွေငြိမ့်သိမ့်သွားတဲ့ခါကျတော့ဟောဒီမှာတခြားလားဒုက္ခလား။ဒုက္ခဆိုတာတခြားလားနိဗ္ဗာန်လား။ရှင်းရလား။ကိုင်းရင်ချင်းလဲစီပြီးတော့ကြအောင်ဆို။